ရန်ကုန်မြို့မိုးကုတ်ဝိပဿနာပြန်ပွဲရေးပွဲချုပ်မှကမ္ဘာနာစရိယဆရာတော်ဥဒမသာရ28ရက်17လ88ခုနှစ်နံနက်ပိုင်းတွင်ဟောကြားတော်မူသောခန္ဓာပရိစ္ဆေသမုပ္ပါဒ်သင်္ကန်းတရားတော်အိုင်းတရားပဲမှတ်ချက်တရားပဲနှလုံးသွင်းချက်ဦးဇင်းတို့နတ်နှစ်ပိုင်းမှာတဲ့ဒီပရိစ္ဆေသမုပ္ပါဒ်နင်တန်းကိုအဓိကထားပြီးတော့ယေຊုပြုပါလေဘယ်နဲ့ကြောင့်ဒီပရိစ္ဆေသမုပ္ပါဒ်ကိုအဓိကထားပြီးကျေးဇူးပြုရလဲဆိုရင်ဖြင့်ပုဂ္ဂိုလ်ဖြစ်စဉ်ပြောက်ပြီးတော့ဓမ္မဖြစ်စဉ်ဉာဏ်ရောက်ပြီးဒီပုဂ္ဂိုလ်ဖြစ်စဉ်နဲ့မှားထားတဲ့သက်ကာယဒိဋ္ဌိတတ္တရဒိဋ္ဌိအုတ်စေရဒိဋ္ဌိဆိုတဲ့ဒီအယူမဒိဋ္ဌိစင်ကြယ်စေခြင်းအကျိုးမှာဒီဓမ္မဆက်လေးပုံကိုဉာဏ်နဲ့ပိုင်ပိုင်နိုင်နိုင်ထိုးထိုးထွန်းထွန်းသိမှသာလင်အမှားပြင်ပြီးအမှန်ရောက်မယ်ဆိုတာတို့တို့တွင်တွင်သိတာတယ်ယေຊုရှင်ဧကမဟာပန္ဒိတဘုဂုတ်ဆရာတော်ဘုရားကြီးရဲ့ဥပနိဒါဥထိတ်ထား၏ဦးဇင်းတို့ဒီနေ့ပရိစ္ဆာသမုပ္ပါသင်္ဍမှာ၃ပါးအစဆိုတာမရှိဘူးလားရှိပါဘူး၃ပါးအစဆိုတာဦးဇင်းတို့တရားဓမ္မတွေအတိတ်အကြောင်းနဲ့ပြစ္ဆုတ်ပံအကျိုးဆက်တာဘယ်မှာဆက်တာလဲသင်္ခါရနဲ့ဝိညာဉ်ပစ္စုပန်ရတဲ့အကျူတရားနဲ့ပစ္စုပန်မှာပြန်ဖြစ်တဲ့အကြောင်းတရားကဘယ်နေရာမှာစတာလဲဝေဒနာနဲ့တဏှာမှာတစားဆိုပြီးတော့ပြတယ်နော်ဒီပစ္စုပန်အကြောင်းတရားနဲ့အနာကအကျူတရားစတာကဘယ်နေရာမှာစတာလဲကာမဘဝနဲ့ဇာတိမှာတစားဆိုပြီးတော့အစအပြင်သုံးစားဆိုပြီးမပြဘူးလားပြတယ်ဟောဒါဖြင့်အတိတ်အကြောင်းနဲ့ပစ္စုပန်အကျူသဘောကသင်္ခါရနဲ့ဝิญဉ်မှာတဇတ်မှာတဲ့ဥဇင်းတို့တရားဓမ္မတွေကဥဇင်းတို့ရောအတိတ်ကတခြားနဲ့အဖို့လုတ်ခဲ့တာလားအဝိဇ္ဇာနဲ့အဖို့လုတ်ခဲ့တာလားအဝိဇ္ဇာနဲ့အဖို့လုတ်ခဲ့ပြီဒီသင်္ခါရဆိုတဲ့ကံနေမလုတ်ဘူးလားလုတ်တာဒီသင်္ခါရဆိုတဲ့ကံထဲမှာပုံညာပြီးသင်္ခါရဆိုတာရောမပါဘူးလားအပုံညာပြီးသင်္ခါရရောမပါဘူးလားအနှင်စာပြီးသင်္ခါရရောမပါဘူးလားဒီမြန်မာလူပြောမယ်ဆိုရင်ကုသိုလ်ကံလည်းပါတယ်အကုသိုလ်ကံလည်းပါတယ်သံသမထအဘိညာဉ်ဆိုတဲ့ကိစ္စတွေရောမရှိဘူးလားရှိပါတယ်ဒီသို့တော့ကံကချုပ်ညားတော်လေတဲ့အထဲကချုပ်ညားတော်လေတတ္တိကချုပ်ခဲ့လားချုပ်ပါဘူးဒီကံကတော့ပြုတ်ပြဲတော့ချုပ်တယ်တတ္တိကမချုပ်တာကအေးတခြားကထိန်ထားတာလားဒီအဝိဇ္ဇာကထိန်ထားတာချုပ်ပါဘူးဒါဖြင့်အဝိဇ္ဇာရှိသည့်ကံဟောသည့်ကံမဖြစ်ဘူးအဝိဇ္ဇာရှိသည်ကံအဟောတိကံဖြစ်ပါမလားဖြစ်ပါဘူး။ဒီအဟောတိကံမဖြစ်ဘူးဆိုရင်သူအကျိုးပေးပေါ်တိုက်မပေါ်တိုက်။ဒါကြောင့်သင်္ခါရပစ္စယပါရေတို့ဝိညာဏဆိုတော့ပရိတ္တိအကျိုးပေးမပေါ်ဘူးလား။ဒါကဖြင့်ခန္ဓာရတဲ့အစဟာတခြားလားပရိတ္တိဝိညာဉ်ကစတာလား။ဒါဖြင့်အတိတ်ကခန္ဓာတော့အတိတ်မှာဇာမသိမ့်ဘူးလား။သို့သောပစ္စုပန်မှာကံနဲ့အကျိုးပြီးတိုင်နောက်ပရိသေရေဆိုတဲ့ယုံနာမပေါ်ဘူးလားဟုတ်ပါဘူး။ဒါဖြင့်အတိတ်ကခန္ဓာအတိတ်မှာဇတ်သိမ့်နာသိရင်တခြားဒိဋ္ဌိစင်နာလားတတ္တရဒိဋ္ဌိစင်နာ။သို့သောအထဲချုပ်ညာတော့လေတတ္တိကမချုပ်တဲ့တွေ့ကမ္မဝိပါကသဆိုတဲ့အတိုင်ဒီမှာအကျိုးပြီးဝิญဉာဏ်ယုံတတ္တရဏဖတ်တဝေနာဆိုတဲ့ခန္ဓာ၅ပါးမပေါ်ဘူးလားဟုတ်ပါဘူး။ဒါဖြင့်အကြောင်းကျိုးတော့လေကင်းရလားထေသဘောမကင်းတာလားတတ္တိသဘောမကင်းတာလားတတ္တိသဘောမကင်းတာဒီလိုတတ္တိသဘောမကင်းတာတိတော့လေသိရင်ပြတ်သွားတယ်လို့ယူတဲ့ဥစ္စေရာဒိဋ္ဌိအယူယူလို့ရသေးလားဒါဖြင့်အတိတ်အကြောင်းနဲ့ပြည့်စုံပါအကျိုးဓမ္မအကြောင်းအကျိုးဆက်ပုံညာတဲ့ရှင်းရင်ကံကိုယ်တိုင်မလိုက်တာသိရင်ဗေဒိဋ္ဌိစင်ကံကိုယ်တိုင်မလိုက်တာသိရင်ဗေဒိဋ္ဌိစင်ရန်ရံမဖြစ်နဲ့ရှေ့ကလမ်းကြောင်းပြီးပြီးကမှမေးတာပဲမဟုတ်တာတွေပါကုန်တယ်တတ္တိကျေစုပြုပုံသိရင်ဗေဒိဋ္ဌိစင်ဒီကံကိုယ်တိုင်ခင်ဗျားတို့ဒီပစ္စုပန်ခန္ဓာတွေကိုအထေသဘောနဲ့လိုက်ခဲ့လားဒီလိုမလိုက်တာသိတော့ဗေဒိဋ္ဌိစင်သို့တော်ဒီပရိသေကျူပြီးသည်တဲ့ဒီကံတတ္တိအကြောင်းကင်းလို့ကိုဖြစ်ခွင့်ရပါဒါဖြင့်ကံနဲ့အကျိုးပေးပရိသေတွေဒီအကြောင်းအကျိုးတော့လေတတ္တိသဘောမဆက်ဘူးလားဆက်ပါဘူးဒီလိုသိပြန်တော့လေဗေဒိဋ္ဌိစင်တော့ဒါဖြင့်သင်္ခါရနဲ့ဝิญဉ္ဇဉ်အစတ်ဒီမတိဘဲနဲ့စတ်တာလားသိပြီးမှစတ်တာလားအ
အတိတ်ကခန္ဓာဇာသိမ့်ပြီးမှပစ္စုပန်မှာအလားတူခန္ဓာမပေါ်ဘူးလားဒါဖြင့်အတိတ်ကခန္ဓာအတိတ်မှာဇာသိမ့်တာသိရင်ဘယ်ဒိဋ္ဌိစင်လဲဟုတ်ပြီပစ္စုပန်မှာအလားတူပေါ်တာသိရင်ဘယ်ဒိဋ္ဌိစင်လဲအလားတူတာလားရှိတယ်အထယ်လိုက်တာလားအလားတူတာလားချုပ်သွားတာလည်းတခြားလားယုံတာလားနောက်ဖြစ်ပေါ်လာတာလည်းတခြားလားယုံတာလားဩဒါဖြင့်အတိတ်ကယုံတာအတိတ်မှာဇာသိမ့်တာသိရင်ဘယ်ဒိဋ္ဌိစင်ဟေးအလားတူယုံနာပေါ်တာသိရင်ဘယ်ဒိဋ္ဌိစင်လဲ။ဒါဖြင့်ဒီသက်ခာဥစဉ်တို့တရားဓမ္မတွေအကြောင်းအကျိုးဆက်ဆက်ပုံတွေကိုဟေးအထည်သဘောမစစ်ဘဲနဲ့တတိသဘောဆက်ပုံတွေကိုဉာဏ်နဲ့မှဆုံးဖြတ်နိုင်ရင်ဖြင့်တတရဥစေတာစင်အောင်ပြောကြည့်ပြောရမယ်အစားလို့ယူပါ။ဂိုင်းဒီမှာဒုတိယအစက်ကဝေဒနာနဲ့ဗာနဲ့ဆက်တာ။ဒီသက်ခာဥစဉ်တို့တရားဓမ္မတွေနှလန်းသွားပြီ။ဒီဇာကတကြလားနှလန်းသွားလားဟေးအလုတ်လုတ်တဲ့ပုဂ္ဂိုလ်ရဲ့ခရီးစဉ်တစ်မျိုးအလုတ်မလုတ်တဲ့ပုဂ္ဂိုလ်ရဲ့ခရီးစဉ်တစ်မျိုးလို့ဆုံးပြပါအလုတ်မလုတ်ရင်ဝေဒနာပြစ်เสียအဲအဲ့ဒါပရိစ္ဆေသမုပ္ပါလေလန်းလို့မပြဘူးလားပြအဲအလုတ်လုတ်တဲ့ပုဂ္ဂိုလ်ကျတော့ဝေဒနာနိရောဓာဒနာနိရောဓဆိုတာတကြလားပရိစ္ဆေသမုပ္ပါထွက်လန်းလားဒါဖြင့်ဒီသံတရာခီးတဲ့တရားဥစဉ်တို့တရားဓမ္မသည်ဝေဒနာနဲ့တဏှာအစက်ကိုမဖြတ်နိုင်ရင်သံတရာခီးသိမ့်မှလားခီးဆက်မှလားဝေဒနာနဲ့တဏှာအစက်ကိုဂိုင်းမဲ့သွင်းနိုင်လို့ရှိရင်သံတရာခီးဆက်မှလားသံတရာခီးသိမ့်မှလားဒါဖြင့်ကိုဒုက္ခကိုသိမ့်ညာတဲ့ပုဂ္ဂိုလ်သည်ကိုပရိစ္ဆာသမုပ္ပါသူများညာနဲ့ဖြတ်မှလားကိုညာနဲ့ဖြတ်ရမှာလားဒါဖြင့်ကိုညာနဲ့ဖြတ်လို့ရှိရင်ဒီအစက်မပြတ်ဘူးလားပြတ်မလားဒီဒီစပြတ်လို့ရှိရင်ဖြင့်ခဏပြရင်ဒါဝိပဿနာဉာဏ်ပေါ့အမြဲတမ်းပြတ်အောင်လုပ်နိုင်လို့ရှိရင်ဒါလောကုတ္တရာမဲ့ဉာဏ်ပေါ့ဒါဖြင့်ဝိပဿနာအလုံးမလုံးပဲနဲ့မဲ့ဉာဏ်ပုံဉာဏ်ရပါမယ်ဒီအများကဥစဉ်တို့တရားဓမ္မတွေပြောတယ်ဘုရားရှင်ကိုရောမြတ်ကြီးဗောဓိပင်နဲ့ရွှေပြည်မှာပွင့်တယ်ဆိုတာအထေသဘောနဲ့ဟောတာနော်သရပောက်အောင်လို့အထေသဘောနဲ့ဗောဓိပင်နဲ့ရွှေပြည်မှာကိုရောကြီးသဗ္ဗညုတဉာဏ်ရတယ်ဆိုတာမမာရေတဲ့ဒါခန္ဓာဘုရားကတော့ဗောဓိပင်နဲ့ရွှေပြင်းမှာပွင့်တာညံတော်ဘုရားကတော့ဘယ်နေရာမှာပွင့်တာဒီဒီနေရာမှာသူတပ္ပိယုတဉာဏ်မကိမ့်ဘူးလားကိမ့်ဒီခန္ဓာထဲမှာတပ္ပိယုတဉာဏ်ကိမ့်တော့ဒီစက်ပြတ်သွားတဲ့အတွက်ဟိတဏယောက်ကြလေသမားမင်းနောက်ဇာတိဆိုတဲ့ခန္ဓာကြီးမဆော့ရတော့ဘူးဆိုပြီးအနိကဇာတိတန်တာရံဆိုအောင်တမ်းမပေးဘူးလားပေးဒါဖြင့်ညံတော်ဘုရားကဘယ်နေရာမှာပွင့်အဲ့ခင်ဗျားတို့ကိုယ်တိုင်ဘုရားဤတပည့်သားဆိုတဲ့သောတာပန်ဖြစ်ခြင်းလည်းဘယ်နေရာမှာဖြစ်ရမှာဒီသရဂံဖြစ်ခြင်းရောအနာဂံတည်ခြင်းရောဉာဏ်တာဖြစ်ခြင်းရောဩဒါဖြစ်ရင်ဥစဉ်တို့တရားဓမ္မသည်ဒီချာစဉ်းစားကြည့်တော့ဘုရားသွားတဲ့လမ်းစဉ်တိုင်းနောက်ကလိုက်လို့ရှင်ဘုရားဤတပည့်သားဆိုတဲ့သောတာပန်သရဂံအနာဂံဉာဏ်တာဖြစ်နိုင်တာဖြင့်ဒီပရိစ္ဆေသမုပ္ပါဖြတ်လန်းမကင်လမ်းပေါ်ရောက်မှသာလင်းဖြစ်နိုင်မယ်ဆိုတာဒီကမပြဘူးလားပြဒါဖြင့်ခန္ဓာဘုရားကဘယ်မှာပွင့်လဲဒီဒါလည်းမပင်နဲ့နော်ခန္ဓာဘုရားကတော့ဗောဓိပင်နဲ့ရွှေပြင်မှာပွင့်တာအမှန်ပဲညံတော်ဘုရားကတော့သူခန္ဓာထဲမှာသဗ္ဗညုတဉာဏ်မကိမ့်ဘူးလားကိမ့်ဒီအဲ့ဒါကြတော့ဘယ်နေရာမှာပွင့်ဝိညာဉ်နဲ့တဏှာကြမှာဒါဖြင့်ဘုရားဣတိပိသဆိုတဲ့သောတာပန်သရဂံနာဂံယန္တာဖြစ်ခြင်းတဲ့ပုဂ္ဂိုလ်မှန်ကဥစဉ်တို့တရားဓမ္မတွေဝေဒနာပစ္စယတဏှာလန်းလိုက်ရမှာလားဝေဒနာနိရောဓတဏှာနိရောဓလန်းလိုက်ရမှာလားအပြောကတော့သာဓုခေါ်ခြင်းစရာပါပဲဗျာဖြတ်လန်းကိုသိသွားတာဟုတ်သို့သောဆဲရတာနဲ့ဖြတ်တာခင်ဗျားတို့အပြောကဘယ်နေရာပြောဆဲရတာပြောတာခင်ဗျားတို့ကဖြတ်လန်းပြတာကဟုတ်လားတနေ့မှ၈ရက်လောက်အကြောင်းတင်မှ9ရက်10ရက်ဆိုလို့ဖြစ်တာခင်ဗျားတို့ဆက်ရတာတော့ဒီရိတ်တာတဲ့လာတာတော့ဆက်တဲ့အချိန်နဲ့ဖြတ်တဲ့အချိန်ပဲချိန်ရများအိမ်ကြရင်ကိုဆက်မယ်နော်ပရိစ္ဆသမုပ္ပါကိုဝူဝူချင်းစက်နေအောင်လင်းမှာပဲစေစားစေစားပြီးတော့ခင်ဗျားတို့ကလည်းနိဗ္ဗာန်လည်းလူအလွန်လူချင်ပါတယ်သူတော်ကောင်းစိတ်ရှိတော့နိဗ္ဗာန်လည်းအလွန်လူချင်တယ်နိဗ္ဗာန်လူချင်းကိုပရိစ္ဆသမုပ္ပါကိုညာနဲ့ဖြတ်မှရမှာကိုပရိစ္ဆသမုပ္ပါကိုညာနဲ့မဖြတ်ဘဲနဲ့မဲ့ညာဘူညာရတဲ့ပုဂ္ဂိုလ်တူတူတယောက်ရှိရလားရှိ
်ဒီဒါကြောင့်ပရိစ္ဆေသမုပ္ပါဆက်ပုံပြတ်ပုံနားလည်အောင်လုပ်ပါဆိုတာဦးဇင်းတို့တရားဓမ္မတွေဆက်လန့်လိုက်ရင်တော့ဒါတန်တရာခီးတယ်ပဲဖြတ်လန့်လိုက်မှသာလဲတန်တရာခီးသိမ့်မယ်ဒါဖြင့်ဘောဟတန်တရာတျှောက်လို့မှကျုပ်တို့ဘယ်လန့်မှအနီများခဲ့လဲဆက်လန့်မှအနီများတယ်ဖြတ်လန့်ဆိုတာကဘုရားပွင့်လာမှဖြတ်လန့်ပြနိုင်တဲ့ပုဂ္ဂိုလ်ပေါ်လာတာဘုရားရှင်ကိုရောင်မြတ်ကြီးတို့ကသူတို့ကိုယ်တိုင်သူပရိစ္ဆေသမုပ္ပါသူဖြတ်လို့လဲသူဘုရားဖြစ်တာပဲရှင်သာရိပုတ္တရာလဲထိုနေ့တူပဲသူပရိစ္ဆေသမုပ္ပါသူဖြတ်လို့ရန်တာဖြစ်တာပဲမဟုတ်ကုန်ဆရာတော်ဘုရားကြီးလဲသူပရိစ္ဆေသမုပ္ပါသူဖြတ်နိုင်လို့သူဒုက္ခသူသိမ့်သွားတာပဲဦးဇင်းတို့နဲ့တို့ကဦးဇင်းတို့ဒဂါရမတွေလဲကိုပရိစ္ဆေသမုပ္ပါကိုဖြတ်နိုင်မှသာလဲကိုဒုက္ခကိုသိမ့်မယ်လို့ဆုံးဖြတ်ပါအခုတော့ခင်ဗျားတို့ကဒုက္ခစက်ဖြတ်တာလားဒုက္ခသာရတာလားဟုတ်မယ်ဒုက္ခသာရတာဟဲ့ဆင်းရဲတာနဲ့ချမ်းသာတာဘယ်ရင်ကြိုက်ဟုတ်တယ်ဗျာဝေနာပစ္စယဒီလမ်းပဲသွားတာဒုက္ခဝေနာပစ္စယတဏှာဟုခိုင်းဒါကြောင့်သုတ္တန္တိဘပါဠိတော်မှာဘုရားကတဏှာဒုတိယပူရိသောမင်းတို့အဖို့လုံနေတာတဏှာဖို့လုံတာပါလို့ဘုရားကအမိန့်ရှိတယ်ဘုရားကိုယ်တော်မြတ်ကြီးအဖို့လုံစေချင်တာသရာဒုတိယပူရိသောပညာစေနံပညာတတိသရာပညာဖို့လုံပါกว่าဓမ္မဒီပရိစ္ဆေသမုပ္ပါပြမှာခိုင်းခင်ဗျားတို့အပေါင်းအသင်းကမလွဲဘူးလားလွဲတယ်ဘုဘေးကတကတကချင်းပေါင်းတာတကမတကမချင်းပေါင်းတာပြောတာမဟုတ်ဘူးတရားနဲ့တဏှာနဲ့မပေါင်းဘဲနဲ့ဟုတ်လားကိုယ်တော်သရာပညာနဲ့ပေါင်းရတဏှာနဲ့ပေါင်းရင်တော့ဦးဇင်းတို့တရားဓမ္မတွေတဏှာပြစ်เสียပါလားမလဲဥပါရဏပြစ်เสียကာမဘဝပြစ်เสียဓာတိပြစ်เสียဩကဲခင်ဗျားတို့အပေါင်းအသင်းလွှဲရင်တော့ဒုက္ခရောက်မှာဦးဇင်းတို့တရားဓမ္မတွေအပေါင်းအသင်းမှမှဒုက္ခသိမ့်မှာမဲ့ကင်ကိုဖော်လို့ရင်တော့ခမည်းတော်ဒုက္ခခမည်းတော်သိမ့်မယ်မဲ့ကင်အဖို့မလုံနိုင်လို့တဏှာဖော်လို့ရင်တော့ခမည်းတော်နောက်ဒုက္ခမရဘူးလားရမှာဒါသူများမေးနေရမှာလားကိုပရိစ္ဆေသမုပ္ပါကိုသိရမှာလားဒီသူများမေးရင်ရမ်းမှန်းပြောတာပေါ့ဗျာမှန်ကြီးတလက်မမှန်ကြီးတလက်ဖြစ်မှာပေါ့ကိုပရိစ္ဆေသမုပ္ပါကိုမေးကြည့်လိုက်ရင်ဆက်နေရင်ဒါနောက်ဒုက္ခဤကံရမှာပဲပြအောင်လို့ရင်လည်းနောက်ဒုက္ခဤကံမသိမ့်ဘူးလားသိမ့်မှာဒါဖြင့်ယင်သာနာတွင်နဲ့ကြုံနေဆိုတာဆက်လန့်လိုက်ရမှာလားဖြတ်လန့်ကျူးစားမှာဖြတ်လန့်ကျူးစားမယ်เนาะဒါပြီတော့ကြတာဦးဇင်းတို့ရှင်းပါမယ်တဲ့ဒါတလောက်ပဲမှတ်ထားအောင်ခိုင်းတတ္တယအစကဘာနဲ့ဘာနဲ့စက်တာလဲကာမဘဝနဲ့ဇာတိမှာကုပစ္စုပန်သိမမသိသေးပဲဟုတ်ပစ္စုပန်ကျုပ်တို့ဒီခန္ဓာနောက်ဆုံးကံကုန်ရင်သုတိစိတ်မကြဘူးလားဟေးသုတိဆိုတာတရားလားတဲ့နောက်ဆုံးယုံຫນံချုပ်သွားတာယုံຫນံချုပ်သွားညာတော့လေဟောဒီကံကမချုပ်ဘူးဗျာမချုပ်ဘူးမချုပ်ဘူးကံကတတ္တိမချုပ်ဘူးတတ္တိမချုပ်ဘူးအထဲကတော့ချုပ်တာပေါ့ဗျာတတ္တိမချုပ်တာကဟောသူများကစူဆောင်းထားတာလားတဏှာကစူဆောင်းထားတာဒီကံนี่ကတော့ပြုပြင်တော့ချုပ်ပါတယ်သို့သောဈေးကိုလို့ပြဲမသွားအောင်ထိမ့်သိမ့်တာကတဏ္ဍသမှုရိယသစ္စာကမထိမ့်ဘူးလားထိမ့်တယ်ဟေးထိမ့်တာတဲ့တွေကာမဘဝပြစ်စရာဇာတိဇာတိဆိုတာတရားလားနောက်ယုံနာအစ်ပေါ်တာလားဟေးဒါပြပစ္စုပန်မှာတော့ဒီခန္ဓာသုတိစိတ်ကြတယ်ဆိုတော့ယုံနာမချုပ်ဘူးလားသို့တော့အနာဂတ်တော့ gain ခင်ဗျားတို့ဇာတိပြန်မရဘူးလားရဒါပြကံနဲ့ဇာတိအပြင်အကြောင်းအကျိုးမကင်းပါဘူးကင်းရင်လားကံကိုယ်တိုင်ကဇာတိနဲ့လိုက်ကြကံတတ္တိကင်းလို့ကိုပြိတ္တိအကျိုးပြီးပေါ်လို့ရရလားအကေလို့မလေးတာနဲ့ဖြတ်နိုင်ရင်ဒီအစဆတ်เสียရှိသေးလားဒါကြောင့်သူ့ကိုအနေကံလို့ခေါ်တယ်အနေကံဆိုတာကမလေးတာရရင်ဒီကာမဘဝနဲ့ဇာတိဆတ်เสียမရှိတော့ဒီသင်္ခါရနဲ့ဝิญဉ်ကတော့ခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းတဧကံဆတ်ရမယ်အတိတ်အကြောင်းနဲ့ပြစ္ဆုတ်ပံကြိုးရတော့ဘုပြစ္ဆုတ်ပံခန္ဓာရနေတော့ဒါအတိတ်အကြောင်းနဲ့ကိုရတဲ့ပြစ္ဆုတ်ပံအကျိုးခန္ဓာနဲ့ရတော့ဧကံမဆတ်ဘူးလားဆတ်တယ်အကယ်လို့မေတ္တိတန်ရသွားရင်ဒီကာမဘဝနဲ့ဇာတိအစဆတ်เสียရှိသေးရလားမရှိတော့ဘူးဝေဒနာနိရောဓဒနာနိရောဓပရိစ္ဆေသမုပ္ပါကထွက်သွားပြီခုမေတ္တိတန်မရမချင်းကတော့ဦးဇင်းတို့တရားဓမ္မတွေကံနဲ့ဇာတိပရိသေအကျိုးပေးရမဆတ်ဘူးလားဆတ်မှာလားဒီဒါကြောင့် तू ကတော့နှလန်းသွားမလို့အနေကံလို့ပြောတာဒီသင်္ခါရပစ္စယဝိညာဏတော့ဧကံပဲဘယ်ခန္ဓာဖြစ်ဖြစ်မ
ဘာခန္ဓာပဲရရသူကတော့အတိတ်အဝိဇ္ဇာသင်္ခါရအကြောင်းမကင်းဘူးဆိုတာမရှင်းဘူးလားရှင်းလားခိုင်းဒါဖြင့်ဒီနေရာမှာသုတိစိတ်ကြပြီးတော့ကံတတ္တိကကျေစုပြုလို့နောက်ပရိသေအကျိုးပေးမပေါ်ဘူးလားကံကိုယ်တိုင်ဇာတိတဲ့လိုက်ကြလားမလိုက်တာသိရင်ဗာဒိဋ္ဌိစင်ကံနဲ့ဇာတိအကြောင်းအကျိုးမကင်းဘုံသိတော့ကဘယ်ဒိဋ္ဌိစင်ဒါဖြင့်ဒီပရိစ္ဆသမုပ္ပါနားလေခြင်းအဖြစ်ဆက်မဆိုတဲ့သတ္တရဒိဋ္ဌိပြမဆိုတဲ့ဥစ္စေတာဒိဋ္ဌိဒီအယူမှားနှစ်ခုစလုံးမစင်ဘူးလားအဲစင်လို့ရှိရင်62ပါးသောဒိဋ္ဌိစင်ကြယ်ပြီးသားလို့ယူလို့မဟုတ်ဆရာတော်ဘုရားကြီးအမိန့်ရှိတယ်နော်သူကရေသောမြစ်ကိုအကန့်ခက်အလက်တွေကတော့62ကန့်ရှိတာဟုတ်လားရေသောမြစ်ကတော့သတ္တရဒိဋ္ဌိနဲ့ဥစ္စေဒဒိဋ္ဌိစင်မဆိုတာဗာဒိဋ္ဌိသတ္တရဒိဋ္ဌိပြမဆိုတာကဟေးဒါဖြစ်ရင်ဥစ္စင်တို့ရောဥစ္စင်တို့တရားဓမ္မတွေဒီဇာမရဏနဲ့ကျုံတော့သိခြင်းရဲ့နဲ့သိရတာလားမသိခြင်းပဲနဲ့သိကြတာမသိခြင်းပဲနဲ့သိရရင်သောကပရိဒေဝဒုက္ခဒေါမနတာဥပါယတာဆိုတဲ့တရားတွေမလားဘူးလားအဲ့ဒါအာသောကုံခန်းတဲ့ပုဂ္ဂိုလ်မှလာတာလားအာသောတရားရှိတဲ့ပုဂ္ဂိုလ်မှလာတာလားဒီတော့အာသောသမှုတရားဝိဇ္ဇာပစ္စယသင်္ခါရပစ္စယအနာဂတ်ကနေပြန်ဆက်လိုက်တော့ဘူးဒီမှာအစမထဲတာကဦးဇင်းတို့တရားဓမ္မတွေမရဏတဏ္ဍဇောနဲ့သီကံနိမဗျုံနဲ့တည်တာလားတဲ့ကိုသွားမယ်ခရီးကိုနမိတ်မြင်ပြီးမှတည်တာလားဟေးကံကာမနမိတ်ဂရိနမိတ်ဆိုတာရှိတယ်လीသီကံနိမရဏတဏ္ဍဇောကြတော့ကိုသွားမယ်လမ်းမယ်ဂရိမြင်နိုင်တယ်ဂရိက၅မျိုးရှိတယ်ကိုနတ်ပြည်ရောက်မဲ့ပုဂ္ဂိုလ်ဆိုရင်ဥယျံဘိမှန်ပရိသဘင်းနေမြင်မယ်လူပြည်ပြန်ရောက်မဲ့ပုဂ္ဂိုလ်စုအမိဝန်းကြီးမြင်မယ်။ငရေပြည်ရောက်မဲ့ပုဂ္ဂိုလ်စုမိတောင်မိရှန်ကြီးတွေမြင်မယ်။ပြိတ္တာဘုံရောက်မဲ့ပုဂ္ဂိုလ်စုတောင်ကြီးတွေခြောက်ကြီးတွေကြားကြီးတွေမြင်ရမယ်။ပင်လယ်ကြီးတွေမြင်မှာပေါ့ဗျာ။ခိုင်ကွဲ့တော့ပြောလို့တရိษံဘုံသွားမဲ့ပုဂ္ဂိုလ်ကြတော့တရိษံတို့ရဲ့သွားဘုံလာဘုံအမှုရာတွေမမြင်ဘူးလားမြင်လား။ဟေးအဲ့ဒီမြင်တဲ့အချိန်သေးဗလား။မသေးသေးဘူး။အဲ့ဒီမှာအာသောကနေပြီးတော့အဝိဇ္ဇာကိုကျေစုပြုပြီးဒီအဝိဇ္ဇာကမှဒီကံကာမနမိတ်ဂရိနမိတ်မြင်ပြီးတော့မှဒီကြမှာသုတ္တစိတ်ကြဒီကနေပြီးတော့အနာဂတ်ကနေပြန်ဝိုင်းတော့အတိတ်ပြန်လာလားပစ္စုပန်ကျေစုပြုတာလားအဝိဇ္ဇာသင်္ခါရပရမတော့အတိတ်ဒီအာသောနဲ့ပြန်လည်လိုက်တော့အာသောသမှုတရားအဝိဇ္ဇာသမှုတရားအဝိဇ္ဇာပစ္စယာအေးအဲ့ဒီကြမှာကံကာမနမိတ်ဂရိနမိတ်မြင်ပြီးတော့သူမြင်တဲ့နမိတ်တိုင်းပဲသုတ္တစိတ်မကြဘူးလားကြားအေးကြတော့မှဦးဇင်းတို့တက္ကရာမတွေဒီမှာမြင်တဲ့နမိတ်တိုင်းသူခန္ဓာပြန်မရဘူးလားရဒါဖြင့်ဒီကံဒီမှာကောင်းတဲ့နမိတ်မြင်တဲ့ပုဂ္ဂိုလ်ကပြုံးမှာပေါ့ဗျာမကောင်းတဲ့နမိတ်မြင်တဲ့ပုဂ္ဂိုလ်ကအဲပြုံးတာနဲ့မဲ့တာဘယ်ရင်ကြိုက်တယ်မသိပါနဲ့ပြုံးတာကြိုက်တယ်အကြိုက်ကတော့ပြုံးတာကြိုက်တယ်နေတာထိုင်တာကပြုံးတဲ့အဲနမိတ်ထင်မှနဲ့မဲ့တဲ့နမိတ်ထင်မှနဲ့ဘယ်ရင်ကများဒီကနေ့မှအလောင်းကြည့်ပြီးအရှက်ကွဲအောင်မယ်ဟာပြောတော့ကတော့လောက်တာမို့အခုကြည့်သေးသွားတော့မှတခါလေတချို့များလေရွဲ့သွားရတာဒီမေးတွေပါလေရွဲ့သွားတာပတ်တိုင်းကျုံးတဲ့တောင်တိုင်းယူပါဟိုရန်ကုန်မှာရန်ကုန်မှာရင်ခွဲယုံသွားကြည့်တာပါဆရာတော်ကြီးကအမိတ်ရှိတာတော့ပြုံးသေးနေမဲ့သေးသွားကြည့်တော့ခါတဲ့ဒီရေကြိုက်တဲ့ကြည့်တာဟိုလက်မှာနံပါတ်ကလေးတွေစီးလို့ပေါ့လေကြည့်တယ်တရားဥမပြုံးတဲ့ပုဂ္ဂိုလ်ကိုမတွေ့ဘူးအကုန်လုံးမဲ့လန့်ပြီးမျက်လုံးပြူးပြီးတော့ကြောက်လန့်ပြီးတော့ဝิญဉ်ချုပ်သွားတာများတယ်ခင်ဗျားတို့ဒီနေရာကျတော့ဒီကံဒီကျတော့ဘယ်သူကကဲဒီကံဒီကျမှာဝင်ချလို့ကရပါမလို့ကျုပ်လုတ်ခဲ့တဲ့အဖြစ်ဒီအကုန်လုံးနာဟုတ်လားလျှော်လိုက်ပါတော့ဆိုလို့ဘယ်သူကရမင်းရမလဲသူကံနဲ့သူအကျိုးပြီးကံကာမနမိတ်ဂရိနမိတ်အလွန်ထက်တဲ့သင်္ဒုံသားလေးပေါ်ရင်ကလေးကနားနေဟိုလက်စော့စော့နဲ့ဖြတ်ကလေးနဲ့ဖိလိုက်ဒီရင်ကလေးဝิญဉ်မချုပ်ဘူးလားအေးတလောက်ညာနာတောင်နမိတ်ကမြင်းပြီးမှသုတိစိတ်ကြတာဗျာစိတ်အစဉ်ကအလွန်မညာဘူးလားညာဟိုမျက်စိတမိတ်ယောဂဂရေ9တောင်နန်းကဂရေသသိန်းလို့ဆိုထားတာဗျာစဉ်းစားကြည့်ဘလောက်ညာနေမညာနေပြောနေဒါသဗ္ဗယုတညာတော်ကြီးနဲ့ရေလို့ရတာဘူးခွေဦးဇင်းတို့တရားဓမ္မတွေလောကီသိပ္ပံနည်းနဲ့ခါကြလို့ကွန်ပျူတာနဲ့တွက်လို့တောင်မရဘူးရရင်လားဘယ်ရမလဲသူတို့ရုပ်ဝတ္ထုတာတိုင်းလို့ရတာနန္ဓမသဘောကြတော့
ဘယ်စိတ်ဖြင့်ဘယ်စိနာဘယ်ရင်းနဲ့ရှင်နေဘယ်စိတ်ဖြင့်ဘယ်ရင်းနဲ့ရှင်နေဆိုတာဘယ်လုံးမတွေ့လို့မရဘူးဒါဗုဒ္ဓရဲ့အဘိဓမ္မာနည်းနဲ့ကြည့်လိုက်တော့မှမျက်စိလေးတမိတ်မှယုတ်ကဂရေ9000နာငါဂရေ3000နည်းဖြစ်လိုက်ချုပ်လိုက်တာဒါသဗ္ဗယုတဉာဏ်တော်ကြီးရမှတွေ့နိုင်တာပါဦးဇင်းတို့နဲ့တကွာဦးဇင်းတို့တရားဓမ္မတွေကဒီအမြင်ရလိမ့်မယ်လို့မယူနဲ့အော်ဖောက်ပြန်ပြစည်းနေတာတွေများတယ်ကိုလို့ဒီလိုပဲသိနိုင်မယ်အရေးအတွက်ကတော့ဘယ်လုံးမှမသိနိုင်ဘူးရှင်းကောရှင်းဒါဖြင့်အတိတ်လွန်ပြီးသားလည်းမတတ်နိုင်ဘူးအနာဂတ်မရောက်သေးတာလည်းစိုးရိမ်မနေနဲ့ပစ္စုပန်ပရိစ္ဆသမုပ္ပါပြတ်ဖို့အရေးကြီးတယ်အရေးကြီးတာဘာအရေးကြီးတယ်ဒီပစ္စုပန်ပရိစ္ဆသမုပ္ပါဆိုတော့ဦးဇင်းတို့တရားဓမ္မတွေဒီဝိညာဉ်ကသင်္ခါရနဲ့ဝိညာဉ်နဲ့စတဲ့ဟောတာပရိသေဝိညာဉ်ကိုပစ္စုပန်ပရိစ္ဆသမုပ္ပါအစတခြားလားဝิญဉ္ဇကစတာဒီဒါပြင်ဝิญဉ္ဇနာဓာတ်6မျိုးမရှိဘူးလားရှိလားအဲမျက်လုံးပေါက်ကစရင်ဒါစက္ခုဝิญဉ္ဇကစမှာပေါ့နားပေါက်ကစရင်အဲကောတော့သောတာဝิญဉ္ဇကစမှာပေါ့နှာခေါင်းပေါက်ကစရင်ကာနဝิญဉ္ဇကစမှာပေါ့တရားပေါက်ကစရင်ဇင်ဝဝิญဉ္ဇကစမှာပေါ့ကိုယ်ပေါက်ကစရင်ကာယဝิญဉ္ဇကစမှာပေါ့စိတ်ကစရင်မနောဝิญဉ္ဇကမစဘူးလားစတယ်ကဲမနေ့ကဒီကားလေသပိကာနကပြီးထိုးလိုက်တဲ့ဘာစီဘာပြောကောင်းဒိင်ဒိင်နေကိုနေတာအဲ့ဒီတော့မှဟာအဲကြားစိတ်ကနေပြီးတော့မှနိုးစိတ်ယေရှုပြုလိုက်တာဟုတ်။ညာနေမြန်နိုးစိတ်ကစားတယ်။ကိုစားကိုကုကုလွဲနေတာ။စေစားစေစားဟမ်သောတာဝိညာဉ်ကစားတာခင်ဗျာ။တချို့ကြတော့မနိုးတော့လက်နဲ့ပုတ်ပြီးနိုးတော့ဘာဝိညာဉ်ကစား။ကာယဝိညာဉ်တချို့ကလည်းအိမ်မောကြနေတာရှိတာဟုတ်။ဒီကနေ့မှအိတ်ကောင်းနေတာရှိတယ်တချို့တရားပါဝင်ရတာကိစ္စမရှိခါတိုင်းကနေမြင့်အောင်တခါတည်းအိတ်နေကြလူတွေကလေမနဲ့စောစောထားရတာသူတို့တော်တော်ကိုတာဝန်ကြီးနေတာကိုယ့်ကိုပုံတော့ဟိုစောပါသေးတယ်ဟိုကဂွေရဖွင့်တော့မှမဲလိုပါသေးတယ်ပို့ဖို့မျက်နှာတိချီမှပေါ်ပက်နေညဟိုလိုပါသေးတယ်မဲလေးအိယာရေဟာကိုကဟမ်စဉ်းစားစဉ်းစားများတို့ကိုယ်စားကိုကိုမသိဘူးနတ်ပြငါကြသေးချာမှဒီကဆက်ဆက်ပြီးရင်ခင်ဗျားတို့အစမဟုတ်တာမှန်တယ်မမှန်ဘူးဆိုတာခင်ဗျားတို့ကခင်ဗျားတို့အဖြစ်ပေါ်လာငူကြည့်လေမမနှောဝิญญาစားမနှောဝิญญาဘယ်နဲ့ကြောင့်ပေါ်တော့ဆိုတော့မသိဘူးခဲ့တာကဟမ်စဉ်းစားအဲ့တော့ဝิญญาณဓာတ်6မျိုးကစလိုက်ရင်ဝิญญဉ်စနာယုတ်တလာကြနာဖတ်တာဝေဒနာတဏှာဥပါဒံကာမပေါ့ဒါအလုံးမလုံးတဲ့ပုံကောမှာဒီရှင်မျိုးနဲ့ရှင်မယ်အလုံးလုံးတဲ့ပုံကောမှာ၅မျိုးနဲ့ရှင်မယ်တဏှာဥပါဒံကာမဘဝမပေါ်နိုင်ဘူးဒါဖြင့်ခင်ဗျားတို့ခန္ဓာညာရောက်အလုံးလုံးပါခဏ၄ရက်ရှိပြီတဝက်ကျိုးလာပြီအလုံးလုံးပါအလုံးလုံးပါဆိုတာအေးသူများကဲတင်တဲ့အလုံးလားကိုကိုကိုကဲတင်ရမယ်အလုံးလားကိုကိုကဲရမယ်ဒီပဇတ်နဲ့ကဲရမှာလားမဲ့ကင်နဲ့ကဲရမှာလားအဲမဲ့ကင်နဲ့ကဲမှရမှာဗျာပဇတ်နဲ့ကယ်လို့ကတော့မရဘူးရှင်းကောရှင်းရင်ဒါဖြင့်ရင်ခန္ဓာနဲ့ညံသွင်းရမှာပေါ့ဗျာညံသွင်းတော့ကာမတက္ကဋညံလောက်သွင်းလို့ကတော့ဒီပရိစ္ဆသမုပ္ပါမပြတ်ဘူးဗျာမပြတ်ဘူးသစ္စာနဲ့လျော်တဲ့သစ္စာနုလောမိကညံဆိုတဲ့ခန္ဓာရှိနဲ့ညံသိနဲ့ကြိုက်မှသာလင်ဒီပရိစ္ဆသမုပ္ပါပြတ်ပရိစ္ဆသမုပ္ပါပြတ်ရင်တခြားလားဒုက္ခစက်ပြတ်တာလားဟေးဒုက္ခစက်ပြတ်တာဒုက္ခစက်ပြတ်တာတခြားလားနိဗ္ဗာန်လားအော်ဒါပြန်ပရိစ္ဆသမုပ္ပါဖြတ်လန်းလိုက်မှခင်ဗျားတို့နိဗ္ဗာန်ရောက်မှာပေါ့ပရိစ္ဆသမုပ္ပါဖြတ်လန်းမလိုက်တိကာလပတ်လို့ဦးဇင်းတို့တရားဓမ္မတွေတန်တရားအဝိုင်းပြေးပြေးမယ်လို့မှတ်ပါအဝိုင်းဆိုတာခင်ဗျားတို့ဘယ်တော့ဆုံးမှာဟဲ့ခင်ဗျားတို့ကတန်တရားခီးသိဉ္ဉေလားရှိရစီတော့ဘယ်လိုလဲအဲခုရှိရစကန်းတွေ့မှာဒီဦးဇင်းကလည်းကျူးကျူးဆာဆာပြတယ်ခင်ဗျားတို့ကလည်းကျူးကျူးဆာဆာလှုပ်တယ်ကဲမသိမ့်နိုင်သေးလို့ကဲနောက်ရက်တို့ပြီးတော့အပြတ်လုတ်လိုက်မဟိဒီတန်လျာခီးမသိတော့ရတာအဝိုင်းပြေးပြေးရတာဆက်ပြီးကြိုးစားမယ်လို့နေမယ်လို့ရှိရလားအတန်တောင်မထွက်ဘူးဘယ်လောက်များအားကိုးရအောင်ဆိုတာကြွက်ကြည့်ဟမ်အများတို့ယသိစိတ်ဖြေလေးလုတ်နေလို့ကတော့မဖြစ်ဘူးဗျတခါနဲ့ဟောလာမီးပွတ်တော့ယောက်ျားဝါပွတ်တော့ယောက်ျားဆိုလို့ပဲဟုတ်လားမိလူရှိတဲ့ပုဂ္ဂိုလ်ဝါပွတ်တာဟိုတရောထိုးသလိုထိုးနေမိကပူပါမလားမိထွက်ပါမလားမိထွက်လောင်ပွတ်မှမိကထွက်မှာပေါ့ဥတော့အဲထိုးလိုက်ရက်လိုက်ထ
ထိုးလိုက်ပူတောင်မပူမိထွက်ဖို့အနေနဲ့သာနှွေးယုံနဲ့နှွေးတာနဲ့အေးတာကြီးသိအကယ်လို့တရားတွေ့ပြီဆိုရင်ခမင်းလည်းစားဘူးလားပြီအိတ်လည်းအိတ်ဘူးလားပြီကဲဒီဒုက္ခဆုံးအောင်တော့လိုက်မှာပဲငကူတော့ကဒုက္ခမှမသိလို့ဒုက္ခตายခဲ့တာခုတော့ဒုက္ခမှသိပြီဆိုတော့ဒုက္ခဆုံးအောင်တော့ဒီမဲ့ပဲအာကိုရမှာပဲဆိုဒီလိုလိုက်တဲ့ပုဂ္ဂိုလ်ရှိရလားဟမ်ဘယ်ကရမ်းရှိနေတာတို့တရားကြည့်နေတာတရားထိုင်တဲ့အချိန်တောင်မှတဏှာကြီးတွင်ခိုင်းခင်ဗျားတို့တဏှာကြီးဇက်တိုက်ရရလားဥမလေးတဏှာကြီးမှလေး10မိနစ်ဇက်တိုက်ရတဲ့ပုဂ္ဂိုလ်ဟုတ်တယ်ရှာစမ်း3မိနစ်လောက်ရှိသေးဖြတ်စုဆက်ထိုင်ရကောင်းမလားလာလားမလာဘူးလားလာလားခင်ဗျားတို့တမာရီကအလှုပ်ရှားကုန်မခံဘူးစဉ်းစားကြည့်ဟမ်အဲ့တော့ဦးဇင်းတို့တရားဓမ္မတွေခင်ဗျားတို့လောကီအလို့ကြတော့တော်အပိုးသေးတယ်တဏခိုင်းတဲ့အလို့ကြတော့တော်တော်ကိုအပိုးသေးတယ်ညံခိုင်းတဲ့အလို့ကြတော့ညင်းပင်ညင်းပင်နဲ့ကြီးလို့ချမ်းသာဖို့အလို့ကြတော့ခင်ဗျားတို့ကရှောင်းတကယ့်ကိုဆင်းရဲတဲ့နဲ့မဲ့အလို့ကြတော့အိုးကျူးကျူးစားစားလို့လှုပ်ပြီးတော့ဘယ်နဲ့တော့ဆိုတော့မောတာတော့မောချူနှတ်တယ်ငွေဆက်ကိုထမ်းမြင်လာတာဘူးဗျာညာတို့အထနိုင်တာနဲ့ထမ်းမြင်တာဘယ်ရင်ကြนั่นတော့မထွက်ချင်ဘူးခင်ဗျားတို့ကဒုက္ခရောက်လीပျော်ချက်တန်လीဗျာဒုက္ခရောက်လीပါလို့ပျော်ချက်တန်လीဒီမှာကြည့်လीခင်ဗျားတို့ခန္ဓာတွေကဘာလှုပ်ချင်တာလှုပ်ဆိုင်ပုတ်ကတော့မျိုးမျိုးပြောင်းมาပေါ့ဗျာအာကုံတယ်လှုပ်တယ်ဘာလှုပ်တယ်ညာလှုပ်တယ်ဆိုတာသို့တော့ခင်ဗျားတို့ဒီခန္ဓာနဲ့လှုပ်နေရသည်ဘာသစ္စာလှုပ်နေဒုက္ခသစ္စာကိုခင်ဗျားတို့ကရတော့ဟောဒီကသမုဒယသစ္စာမตายရဘူးလားမလीအကြီးကျယ်ตายရတာနော်ယွယွတန်းတန်းตายရလားဆွဲဆွဲလန်းလန်းตายရလားနောက်ကရအောင်မလုပ်ဘူးလားလုပ်ပါအလုံးအောင်ပဲဆိုတာဟောဒီမှာကာမဘောစဉ်းစားခင်ဗျာဦးဇင်းတို့တရားဓမ္မတွေခင်ဗျားတို့ကဒီတဏှဥပါရံကံပြောယုံနဲ့မဖြစ်ဘူးဒီတဏှရေးထားတဲ့အယုတ်ကိုကျုပ်တို့ကဖြစ်ရမှာဒီတဏှရေးထားတာမင်းကိုယ်မင်းခင်မဘောကျင်နာမဘောအမေမင်းနဲ့ပတ်သက်တာတွေလည်းခင်မဘောကျင်နာမဘော तू ကတော်တော်အဟောကောင်းတယ်ဒီဘုန်းကြီးတွေကဟောနေတဏှာကြီးပဲ။ तू ကလက်တူပြီးဟောတာ24နာရီလုံးဟောနေတာ။ဒီတော့အပြင်ကပြောတာနဲ့အတွင်းကပြောတာဘုရုစကားနားထောင်။ဒါကြောင့်ဘုရားဆူဆူနဲ့လွှဲတာပေါ့ဗျာ။စဉ်းစားမင်းပြောတာတခုမှမဟုတ်ဘူးလို့ခင်ဗျားတို့ခေါင်းခါဘူးရလား။အမလီကျွန်တော်မျိုးပြည်သားရတာမပြောနဲ့။ဟမ်။တရားထိုင်နေကြုံများအမလီ तू ကလာလာဝင်းဆရာလှုပ်သေးတာတဏှာကမင်းလှုပ်တော့လှုပ်ပေါ့ကွာမင်းကြမ်းမာကြီးရလေရှိသေးတယ်နော်သူကချော့ခိုင်းညာလှုပ်တာတော့မင်းသူတော်ကောင်းလို့လှုပ်တာကောင်းပါလေသူ့ဝင်နဲ့ဟမ်မင်းသူများနဲ့တူတာမဟုတ်ဘူးမင်းကြမ်းမာကြီးရမင်းရှာဝင်ကမင်းဘယ်လိုပြောထားတာရှာဝင်ဒီပါလေးကိုတခါလဲလာတော့တာပဲအထောက်ထားကြီးအကူအကားကြီးမလာဘူးလားလာဘယ်သူကသင်ပေးတာတဏှာသင်ပြတာဝိနည်းကနေပြီးတော့ခင်ဗျားတို့ဟာအမေဒီပြိဿသမုပ္ပါဒေတော့ဟုတ်တယ်ဟုတ်တယ်ကိုဝိနည်းကတဏှာကြတော့တည်သေးလားခင်ဗျားတို့တဏှာမြတ်ဘယ်နှခါဖြစ်ပြည့်ရှုဘူးဟောဘုရားကသရာကစိတ်တန်သရာကစိတ်တန်ဒီပဇာနာတိဝိနည်းပေါ်တဲ့တဏှာလည်းမင်းဒါသူ့အတိုင်းထားရင်တော့ရန်သူပေါ့กว่าမိษွေလှုပ်တိုင်းရင်သူ့ဖြစ်ပြည့်ရှုလိုက်กว่า तू ကဖြစ်ပြည့်ဆိုတော့တဏှာလားအနိစ္စလားအတိဒါတရားလားမက်ကဒီလိုဆိုဥပါရံကံလာသေးလားအခုတော့မဟုတ်ဘူးလွန်သွားပြန်တော့လည်းမသိဖြစ်တဲ့ချိန်လည်းမသိကံဖြစ်နေလိုက်တာဦးဇင်းတို့တရားဓမ္မတွေတရားကခင်ဗျားတို့ကရှားနေလို့ခဲ့နေတာတရားရှားတာမဟုတ်ဘူးစောင့်ကြည့်ရမှာခန္ဓာလေးကတရားခင်ဗျားတို့ရှားလို့တွေ့မှာလားစောင့်ကြည့်ရမှာအေးရှားလေဝေးလေပဲရှားရင်ခင်ဗျားတို့ပြင်းကြပဲတွေ့မှာပရမတ်မတွေ့နိုင်ဘူးစောင့်ကြည့်မှတွေ့မှာသဘောကပေါက်ကြရလားပေါက်တယ်ဟုတ်ပြီဒါဖြင့်ဒီဝေဒနာနဲ့တဏှာစမှာဒါတန်တရာခီးသိမ့်တဲ့ပုဂ္ဂိုလ်တွေကဖြတ်လန်းလိုက်တယ်တန်တရာခီးဆက်တဲ့ပုဂ္ဂိုလ်တွေကအေးဆက်လန်းလိုက်တယ်ဒါကြောင့်ဘုရားကနိဒာနဝကသံယုတ်ပါဠိတော်ကြားတယ်တပည့်တော်တို့လူမိုက်နဲ့လူလိမ္မာထူးခြားပုံမသိပါဘူးလို့ယန်းနေရဝမ်းလျှောက်ပြီးတော့အရှင်ဘုရားဆုံးမမယ်အချိန်မှာသွန်သင်ရမယ်အချိန်မှာလို့ယန်းနေရကိုယ်စားညီတော်အာနန္ဒာမလျှောက်ဘူးလား
ဟေးဒီတော့ဘုရားရှင်ကိုတော်မြတ်ကြီးဒါဖြင့်ကောင်းမွန်မွန်နာကြကွာဆိုပြီးတော့အတိတ်ကလာဘုံညင်းကတော့အတူတူပဲလူမိုက်နဲ့လူလိမ်မှာအတိတ်ကလာဘုံညင်းကတော့အတူတူပဲပြစ္ဆုတ်ပံရဘုံညင်းလည်းအတူတူပဲပြစ္ဆုတ်ပံသွားဘုံညင်းမတူဘူးကွာပြစ္ဆုတ်ပံသွားဘုံညင်းကြတော့မတူဘူးတဲ့ကဲဦးဇင်းတို့တရားဓမ္မတွေမျက်လုံးမြင်ရတော့ဟိုတောက်စားမှုရရန်ကနေတဲ့ပုဂ္ဂိုလ်မှလူမိုက်ဟုတ်လားအဲအတောက်စားကင်းလို့ပြီးတော့အဲသိမ့်တဲ့ဆဲတဲ့သူရမိတတ်တဲ့ပုဂ္ဂိုလ်ကြတော့လူလိမ်မာလို့ခင်ဗျားတို့လောကမျက်လုံးအမြင်ပေါ့ဗျာသမှုရိသစ္စာအနေနဲ့တော့ဒါမမှန်ဘူးလားမှန်သလားမှန်ပါတယ်ဦးဇင်းတို့မငင်းပါဘူးသို့တော်ဒီပရိစ္ဆသမုပ္ပါဒ်နဲ့ကြည့်လိုက်တဲ့အခါကြတော့ဒီတိချာကြည့်ပါ။ကဲအတိတ်ကလာဘုံညင်းရတော့လူမိုက်ကလည်းတခြားလာတာလားအဝိဇ္ဇသင်္ခါရလာတာ။လူလိမ်မာဆိုတဲ့ပုဂ္ဂိုလ်တွေလည်းဘယ်ကလာတာ။သင်္ခါရ။ဘာလို့ဆိုတော့သူတို့မှာခန္ဓာမရှိဘူးလားရှိ။ဟောလူမိုက်မှာလည်းဝิญဉာဏ်ရုပ်တလာရတာဖတ်တဝိနာခန္ဓာမရှိဘူးလား။လူလိမ်မာဆိုတဲ့ပုဂ္ဂိုလ်တွေလည်းဝิญဉာဏ်ရုပ်တလာရတာဖတ်တဝိနာမရှိဘူးလား။သို့တော့ပြစ္ဆုတ်ပံသွားဘုံညင်းမတူဘူးဆိုတော့ကဲလူမိုက်ကဝေနာပြစ်เสียအော်ပရိစ္ဆာသမုပ္ပါဆက်တာလူမိုက်ကပရိစ္ဆာသမုပ္ပါဖြတ်တာလားဆက်တာလားဆက်တာကဲလူလိမ္မာကတော့ဝေနာနိရောဓသံသရာခိသိမ့်တာဘုရားကိုရောမြတ်ကြီးသဗ္ဗညုတဉာဏ်တော်ကြီးနဲ့ဟောခဲ့တယ်ဒါပြန်ဥစဉ်တော်ဥစဉ်တော်တရားဓမ္မသည်ဘဝသံသရာတလျှောက်လုံးမှာကဲကိုကလိမ္မာတဲ့အချိန်လားမိုက်ခဲ့တဲ့အချိန်လေးလားဒါပြန်လူမိုက်ဘဝနဲ့နေခဲ့ရတာများတယ်လူလိမ္မာဘဝရောက်ဖို့ရဲ့မရောက်ဘူးဘူးဗျာဒါပြန်ကိုမိုက်တာကိုသိလို့ရှင်တော့သိကျေစုများမယ်မိုက်တာမိုင်မှန်းသိရင်လူလိမ္မာဖြစ်မယ်သောတာပန်တည်နိုင်တယ်မိုက်တာကိုလိမ္မာတဲ့ထင်းတဲ့ပုဂ္ဂိုလ်ကမိုက်တဲ့မိုက်တဲ့ပုဂ္ဂိုလ်လို့ဓမ္မပဒပါဠိတော်မှာမလာဘူးလားဒါပြန်ခင်ဗျားတို့ခုခန္ဓာရနေတာဟုတ်လားခန္ဓာညာရောအလုံးမလုံရင်ဒါတခြားလားလူမိုက်ဘဝနဲ့ဇတ်သိမ့်မှာဒီခန္ဓာညာရောက်အလုံးလုံးလို့ခင်ဗျားတို့ဝင်တဲ့ဝိပဿနာမဲ့လောကုတ္တရာမဲ့ပေါ်လို့ရှင်အဲ့ဒါတခြားလားလူလိမ့်မာလားဒီစောစောကဦးဇင်းတို့တရားဓမ္မတွေပြောတယ်အာကွာတော့ပြောလို့လူမိုက်ကတောက်ဟာစားဟာမူဟာရေးဟာသုံးဟာဖြုံးဟာဆိုတော့လေသူလည်းဝေဒနာပြစ်เสียတဏှာပဲဟိုသူဟာမိဟာစုဟာဆောင်းဟာဆိုတဲ့ပုဂ္ဂိုလ်လည်းဝေဒနာပြစ်เสียဒါခင်ဗျားတို့ပြောတာမှန်သလားဒီပရိစ္ဆသမုပ္ပါဒ်နဲ့ချိန်မှာဒီဥစ္စာညာချိန်ဝင်ပဲဘုရားရှင်ကိုရောမြတ်ကြီးရဲ့သစ္စာတန်ရုပ်ပါဠိတော်မှာတည်တည်ချာချာအမိန့်ရှိတာ။ကွာတဲ့မင်းတို့တရားချိန်ဝင်ပေးပါမယ်။ပရိစ္ဆသမုပ္ပါဒ်ဆက်တဲ့လမ်းဟာလူမိုက်လမ်းစဉ်ကွာ။ပရိစ္ဆသမုပ္ပါဒ်ဖြတ်တဲ့လမ်းဟာလူလိမ္မာလမ်းစဉ်။ gain ဒါဖြင့်ကိုယ့်ဟာကိုစစ်ဆေးကြည့်တော့ gain မိုက်တဲ့အချိန်နဲ့လိမ္မာတဲ့အချိန်ဘယ်ချိန်ကများ။အဲ့ဒီအချိန်ငါမိုက်နေတယ်လို့သိရလား။မသိပါဘူး။မလူလိမ္မာလုံးနေတယ်ဒီလိုဆိုမိုက်တဲ့မိုက်တဲ့ပုဂ္ဂိုလ်တွေပါသွားမှာဆိုရတယ်မိုက်တာမိုင်မှန်းတိမသောတာပန်တိမမိုက်တာလိမ္မာတဲ့တင်းနေတဲ့ပုဂ္ဂိုလ်ကမိုက်တဲ့မိုက်တဲ့ပုဂ္ဂိုလ်လို့ဆိုထားတယ်ဒီတော့ဒီပရိစ္ဆသမုပ္ပါကဥစဉ်တို့တရားဓမ္မတဦးတယောက်တည်းဖြစ်စဉ်လားခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းဖြစ်စဉ်လားဒါပြတဦးတယောက်တည်းကွက်ပြောတာမဟုတ်ဘူးနော်ခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းဖြစ်စဉ်ဆိုတော့ဥစဉ်ခန္ဓာရှိရင်လေကိုပရိစ္ဆသမုပ္ပါကိုဖြတ်ရင်ဖြတ်မဖြတ်ရင်မိုက်နေတာအဲဖြတ်တဲ့အချိန်ကလိမ်မာတဲ့အချိန်ပဲဟုတ်လားမဖြတ်တဲ့အချိန်ကဒါဖြင့်တရားရိပ်သာတဲ့လာတဲ့အချိန်မှာဖြတ်တဲ့အချိန်နဲ့ဆက်တဲ့အချိန်ဘယ်ချင်းရများဘယ်လိုဗျနားနည်းနည်းလေးလိုပါကြဲကြဲလေးပြောပြပါနားနည်းနည်းလေးခင်ဗျားတို့ကမိုက်တာကလူတွေဖွင့်ပြောလိုက်ရမှာရှက်တယ်မရှက်နဲ့မိုက်တာမိုင်မှန်းဒီမှာသောတာပန်ဒီမှာမိုက်တာလိမ်မာတဲ့တဲ့တဲ့ပုဂ္ဂိုလ်မိုက်တဲ့မိုက်တဲ့ပုဂ္ဂိုလ်ဆိုတာဘုရားကိုယ်တော်မြတ်ကြီးတရားပွဲမှာကပိုက်နိုင်တဲ့ယောက်ကလာတယ်။ဟိုကပိုက်နိုင်ဘူး။တရားနာဖို့လာတာဟုတ်ပါဘူးဗျာ။အဲတရားပွဲကလူစည်းတော့သူကကပိုက်နိုင်ဖို့ပဲကြည်နေတော့တယောက်သောပုဂ္ဂိုလ်ကတော့တရားအာယုံရပြီတော့ကိုတော်ကြီးရဲ့ယူကားတော့လည်းကြည်ညူပြီတရားအာယုံစူးစိုက်ပြီးနာလိုက်တာတရားပွဲလက်ပြီးသူကသောတာပန်တည်သွားတယ်။နာတရားနာညာခန္ဓာလှည့်လိုက်တယ်။လာရင်ယူရချက်ကတရားနာဖို့မဟုတ်ပါဘူးကပိုက်နိုင်ဖို့လာတာ။အဲဒီကကြီးမဟုတ်ဆရာတော်ကြီးဟောထားတာဗျတယောသောပုဂ္ဂိုလ်ကတော့နှိုက်လို့ငွေစာလေးတမတ်ရငါကတော့ဝယ်အချမ်းဟဲ့အင်းရောက်တော့သူတို့အပေါင်းအသင်းချင်းဆိုတော့ဟိုကချက်ပြုတ်စားမင်းတရားကြီးအာယုံဆိုင်မင်းငတ်ပြီသူဘာစားမလဲအမေဟိုလူမိုက်ကဘာလုပ်နေ
လူလိမ်မှာလုပ်နေတာအောင်မေသူတို့ကမပြောဘူးဟမ်ဟုတ်ငွေစားလေးတမတ်ရလားသူကဝယ်အချမ်းအချက်အပြုတ်ဟုတ်ငွေစားတမတ်ဆိုတော့ရှေးခေတ်ကအလွန်တန်မှုကြီးတာကိုငွေအချက်အပြုတ်ကစားတော့အလုပ်နေတော့မင်းတရားကြီးအာယုံဆိုင်နေခုငတ်ပြီမင်းဘာစားစရာရှိလဲဒီချုပ်မပြောဘူးလားမင်းတရားကြီးလုံနေတယ်တော့ကြမင်းဒုက္ခရောက်သွားမယ်ငါစီနာကောင်းတယ်ပြောတာဘာလို့တောင်းပြောသေးလဲဗျာမပြောဘူးလားပြောလားဒါရင်သူတော်ချင်းချင်းတရင်လွေ့လွေ့ဆိုလို့ပေါ့ဗျာဟမ်အဲ့ဒီမှာကတော့အစုခံရတဲ့ပုဂ္ဂိုလ်ကဘုရားသွားရှောက်အကြောင်းကျိုးတွေသွားရှောက်ရှင်ဘုရားတပည့်တော်လည်းကပိုက်နိုင်ပူလာတာပါပဲသို့တော်ရှင်ဘုရားတရားနာရင်မယ်ခန္ဓာညာဆိုင်ပြီးတရားနာတဲ့တော့ခန္ဓာဆုံးနိဗ္ဗာန်မြင်သွားပြီပြန်သွားတဲ့အခါကျတော့ကပိုက်နိုင်လို့လည်းသူစွန့်လွတ်လိုက်သူ့အတ္တသည်ခံမှာဘုရားသူများပစ္စည်းပဲသောတာပန်ကသီလကဘယ်အပြည့်ခံမှာလဲဟုတ်တယ်မဟုတ်လားအဲ့ဒီမှာကတော့ပြောလို့ပဲအဲဟိုကလူမိုက်ကပြောတာကမင်းတရားကြီးအာယုံစိုက်ပြီးနာနေခုဘာစားစရာရှိလို့ခုဘာတောက်စရာဟောခုငါ့မှာငွေစားရမစားစရာနဲ့တောက်စရာနဲ့ဘလောက်ပြည့်စုံလို့ဆိုတပည့်တော်ဒီလိုပြောခံရတယ်သူကမိုက်တာမိုက်မန်းမသိလို့မိုက်တဲ့မိုက်အောင်မှာกว่าလေမင်းကမိုက်တာမိုက်မန်းသိလို့မင်းကဟေးလူလိမ္မာဖြစ်တာလို့ဘုရားကအမိတ်မရှိဘူးလားရှိခုခင်ဗျားတို့ gain မိုက်တာမိုက်မန်းသိရင်ဘာတီးမှာသောတာပန်တီးမှာမိုက်တာမိုက်မန်းသိရင်ဘာဖြစ်အမေဒါလေးများဖွင့်ပြောအောင်မနေပဲတာရကထုတ်နေရခုခင်ဗျားတို့လိမ္မာကျင်နာလိမ္မာတဲ့အချိန်နဲ့မိုက်တဲ့အချိန်ဘယ်ချိန်ကများခုမှအတန်ကျဲလာသောတာပန်တီမယ်ဆိုလို့လုံးမတီမဟမ်မိုက်တာမိုက်မန်းတီမသောတာပန်တီမဟုတ်တယ်မို့လား gain ဘုန်းတော်မာရမမသီမပြင်မာပေါ့ဗျာမာရမမမသိတဲ့ပုဂ္ဂိုလ်ကအမှန်တင်တဲ့ပုဂ္ဂိုလ်ဘယ်တော့ပြင်မာမပြေမှုနော်သိကြောက်စရာကောင်းနေခင်ဗျားတို့ဒီမှာငါးပါးယုံကာမဂုဏ်ကအကင်ဒီခန္ဓာကိုယ်ကြီးကကျမ်းမာလဲဗာသစ္စာဆင်းရဲရောအလတ်စားဖြစ်ကိုသူတို့ကခင်ဗျားတို့ကချမ်းသာတာကြိုက်တယ်ဆိုတော့ညာနဲ့ကြိုက်တာလားတဏှာနဲ့ကြိုက်တာဒီပြင်မက်ကလူကလိန်တာမဟုတ်ဘူးကိုဝင်းတဲ့ကတဏှာကလိန်တာဗျာခင်ဗျားတို့ပြင်မက်သွားသွားလက်ညှိုးမထိုးနဲ့သွားအဲ့ဒါညံပွားလိမ့်ဟောကိုဝင်းနေတဲ့တဏှာကိုလက်ညှိုးထိုးနိုင်ရင်ခင်ဗျားတို့ညာငိမ့်တယ်။ဒါတိချာမှတ်ပါ။စကားမသိပါဘူးဒီစကား။ဒီတော့ဦးဇင်းတို့ရောဦးဇင်းတို့တရားဓမ္မတွေ။ဟေးတဏှာနဲ့ဖော်လုံနေဒိဋ္ဌိနဲ့ဖော်လုံနေအဲ့ဒါမိုက်တဲ့ချိန်ပဲ။မဲ့ကင်နဲ့ဖော်လုံနေရင်လိမ္မာတဲ့ချိန်။ဒါကြောင့်မနေ့ကပဲဆရာတော်ဘုရားမိန့်ရှိသွားတယ်။ gain ဒိဋ္ဌိနဲ့တဏှာဖော်လုံမဲ့တဏှာနဲ့ဖော်လုံရင်သက်ဆိုးရှိ။မဲ့ကင်နဲ့ဖော်လုံမှသက်ကောင်းရှိ။ဘယ်နဲ့ကြိုက်ဟုတ်ပါတယ်သိတာများတော့သက်ဆိုးရှည်တော့မကြိုက်မျက်လုံးမြင်ကြတော့ခင်ဗျားတို့ကပြောတောင်ပြောသေးတယ်ဟိုအเจ้าမသိလို့ဟောလာခန္ဓာကိုချိုးတဲ့နေတဲ့ပုံကိုယ်လေးကြတော့မြင်ရတော့ဩသူ့အဖြစ်မျိုးဆိုမနေတောင်မနေခြင်းဘူးအမဲသူ့အဖြစ်မျိုးဆိုတော့နေတောင်မနေခြင်းဘူးလေကိုယ့်အဖြစ်ကြတော့မကျင်နာဘူးလားကျင်နာသူ့အဖြစ်ကလည်းဘာသစ္စာကိုယ့်အဖြစ်ကနိုင်ဒုက္ခသစ္စာရွေးကြိုက်တယ်ဆိုတော့ညာနဲ့ကြိုက်တာလားတဏှာနဲ့ကြိုက်တာလားသွားပြီဒါကြောင့်ဦးဇင်းတို့တရားဓမ္မတွေညာချိန်ဝင်ဆိုတာဒီပရိစ္ဆသမုပ္ပါပြတ်အောင်လုပ်တဲ့တရားတရားမှန်တည်းစစ်ပရိစ္ဆမုပ္ပါမပြတ်တဲ့တရားဟာဒါခမည်းတော်အဲရှောင်ရမယ်တရားပရိစ္ဆသမုပ္ပါပြတ်အောင်လုပ်တဲ့တရားကဆောင်ရမယ်တရားဒါဖြစ်ရင်တတန်တရားလုံးကဦးဇင်းတို့ဦးဇင်းတို့တရားဓမ္မတွေမိုက်ခဲ့တဲ့အချိန်ကြီးပဲလို့ဆုံးဖြတ်ပါခုသာနာရွဲ့နဲ့ဂျုံဆရာကောင်းနဲ့ဂျုံလို့ဒီပရိစ္ဆသမုပ္ပါညာချင်းဝင်ပြေးလိုက်တော့မှကိုမိုက်တာမိုက်မန်းသိပြီကိုမိုက်စားကိုသိမ့်ရမသိမ့်ရဘူးလားသိမ့်ရဘယ်လူမိုက်ဘွားနဲ့နေပြီလူမိုက်ဘွားနဲ့တာသေရင်ဖြင့်ဦးဇင်းတို့တရားဓမ္မတွေသွန်းတုတ်လို့တောင်ရစရာအကြောင်းမရှိဘူးဘာလို့မျက်လုံးပွင့်လိုက်တယ်ဆိုခင်ဗျားတို့ကမြင်တယ်ဆိုလူချင်းလာတာဗျာတခါတဏ္ဍပရိစ္ဆသမုပ္ပါမြင်လိုက်လို့ဒေါသဖြစ်တဲ့ဆုံးအဆုံးကပရိစ္ဆသမုပ္ပါမြင်နာခန္ဓာပေါ်မှမသိရင်မောဟဆိုတော့အစပရိစ္ဆသမုပ္ပါပရိစ္ဆသမုပ္ပါသုံးမျိုးတခါတည်းတန်းပြီးတစ်ခုခုလာတယ်ဒီခန္ဓာနောက်ကညံလိုက်ရင်လိုက်မလိုက်ရင်တဏ္ဍပရိစ္ဆသမုပ္ပါလည်းလာမယ်ဒေါသပရိစ္ဆသမုပ္ပါကနေအဆုံးကနေပြန်မဝိုင်းဘူးလားဝိုင်းခန္ဓာပေါ်ရာမသိလို့မောဟဆိုရင်လည်းပရိစ္ဆသမုပ္ပါအစနေမလာဘူးလားလာကဲဒီတော့ပရိစ္ဆသမုပ္ပါဆက်လန်းဟာဖြင့်ဒုက္ခခန္ဓာတာသမုဒယောဟောတိပရိစ္ဆသမုပ္ပါဖြတ်တဲ့လမ်းတည်တာလဲဒုက္ခခန္ဓာတာ
niyoro hodi. Tapi itu aja gua tanya masih ulah sih. Tapi ini, dan periksa temu apa pialan lain macam tu. Guru aja, nanti dia akan mili. Siapa? Ogaru, adwaru, ma belu lumjau lagi padahal. Nada memi bula. Oga adwar sura, dulu beno dunia ni tu dona. Ehiro, kamyaru ni jili, adwar si mana dah kahar esura ga. Kama adwa, deita adwa, awiza adwa, bawa adwa sobi mesi bula si. Adwar dia lebali, adwar dia. Kai mule lenye. Bedwa me, bela me, balu me, bakai me, sura ho, tercela, kama dua. Siapa yang bukan me, lu me, kai me, suri do, dua lagi, kama dua. Tumya dua mala, kurang dua mala. Me dua ni agak je kering lima jiwu lah. Me ini je aja, si kuning telai. Jadra je aja le, jui aja. Biro asam yang ni dia. Lepas tu jiwa le, lepas tu jiwa, dalung ni dia, balik dia, me bau lah. Oh, degari, degari mala. Mereka tanya tini ya mereka, sama Andre Kim Bishin lagi, beliau kiri sahaja, hujah pion pioli, ame, sekarang itu pioli ada yang belum bulan lalu, era ada jalan data dua, hujah ya, maya, cha ya, dua ya, laya, jinji jinge, aw iya, mana aw cha bi pioya, ame tanya mana tanya ya, hanlu pia ya, era Pungguai biru, duka yau dah mesti yang punga ada cahala, wajah doa. Jauh biru lari kahjaro, kupesan ya kuda, laut dong aujara kuah, naum yar topi, nan tui luji, sinsin je je kulo men, naum damu ne men tui, tui de boku pilai, kaling, di jama jauh lama buat doa kapo, macam yang dua boramu, ingat niat doa ada cahala, kama doa. Saja puja, duja, kanya, kanya, mana boleh mian, hua di dua, dongam mian, joga dong si anak tuan ni dah. Ini adalah si mana dah ikhlas ni. Makan ulah kan? Kan ini mah day dah dua le, eh, beni beye, becing bena i dua ku, bahu sound dua, mian hua piung biru ku nusia, ame. Sound ni, yang ni mah bahu lah bah. Jangan macam ni, kamera tu. Lawu bade, bahamnya sambul. Senja, senja. Kamu tu tua tua dah, kamu tu bone, kamu tu tua dah. Lah, adua ke si mana dah kahar. Oh, cuaya, maya, cahaya, naya. Hola, jinji jinge, awiya, hujan ramya nak khaten nen tabjo. Entu sabje sabje bjo ni, siulim eh. Kupesa sondo lim eh. Macam si khaten nen bjo mah, nala om bjo mah. Suro, eri uzari ku, gua no, lawa kaya dah. Dukha mamma di yong pouna dunya la weza dwa. Kain yaa piu la rea ka jara, oo, ma sinje lu di lu duya. Tide kaara sin sinje je gu lu ma nao damyu ne ma duya. Ma yaa la ma bwa dwa ka kai. Kamiyaru, gu, kamiyaru, hola, adwa ka sima ne dai ma khaa ula khaa niya. Eh, nata ka adwa di de, adwa ka lumjau de jau na du ma di. Kamiyaru, adwa ka sima na gu ma di, ngap ruwa kain lu ngap ji niya rung sura, duibu ya la. Tuah ada dong, cilan ada dong, naujar ada tenen. Lang kalau dah beruah si orang tu, ada biji dia. Macam mana? Senja. Memenem yang jim yang dah lulus, memelat bejaro, malu, bahave pcedo, malu. Macam ada di ni media le, macam kau ulah kau. Kau jah kau, jah lingkar mah, sejuta. Ada perancang kurang yang dia. Hei, adua si mana dah negar lucing, kuar eh ngabio apa ni? Ya lemon ini, alon le amatun ni, ya ni le miume, alon atu ni le miume. Adi jama ba? Adu si senggu dekara kuroji ya habi biola. Tu si nandung zon ni dongga, mau mami dani ni dongga tercela ya ni. Miuk doa ma bo ya ni ngaba ayung kampung buat eh ya ni. Miuk bula miuk ba, miuk. Kan dia ni tahu gaya biru, dore itu abis, dokra sri ya, caw ni cina cina lo, alon atu ada, kan dah jaro leh pun, nabi biru, jamaah biru, memyo bulan myo mah, tapi yang kamera tu jaya ada, nemyo ada, berin jaya, dia pjanduan yang beni ayam mah, pjanduan ni depan ni dek kamera tu, ah,
တချို့ကပြောချင်းပြောမယ်အမေလီကောင်းငင်ကပြန်လာမလားလို့ကြည်နေတာတဲ့ရန်ကုန်မှာရန်ကုန်မှာမင်းဘူးမှာတော့ပြောချင်းမှပြောမှာဟုတ်လားကောင်းငင်ကများပြန်လာမလားလို့ကြည်နေတယ်ပြန်လာတော့လေလူတိုင်းနေတာပဲကိုရတ်တူရွာတို့ရောက်သွားရင်ခင်ရတို့အပြောခံရမယ်စဉ်းစားစဉ်းစားသူတို့ကကောင်းငင်ပြန်မှတရားရတယ်တင်တာကောင်းငင်ပြန်တဲ့လူတွေဇန်ရှောတာသူတို့သိမှမသိပဲနဲ့ဟုတ်တယ်မဟုတ်လားဟောမြေလျှောက်တဲ့ယဟန္တာတွေမရှိဘူးလားရှိတယ်ဟေးဇန်လျှောက်တဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်နော်အဲသွားပြီးတော့ဗဇက်ကဝစီဗေဒဒီတိုင်းရှာဆိုလို့ဂေါရမဘုရားလုံးကဝစီဗေဒကြောင့်ဒုက္ခစရိယ6ရက်ထဲကျင့်ရမှာ6နှစ်ကိုကျင့်ရတာဗျာဝစီဗေဒကံထိုက်ပါဘုရား6ရက်နဲ့ပြီးတယ်ကိုတော်ကြီးဝစီဝိဒတို့အတီးအလုံးမျိုးစု6နှစ်လောက်တောင်တို့ကလုံနိုင်တယ်ပြောလိုက်တာဝစီဝိဒထိတိုင်းရှာတာအဲနှုတ်လဲစောင့်စည်းကြနော်ဓမ္မကြီးဒီသတိထားနော်နှုတ်ကိုစောင့်စည်းအပြောမတန်နဲ့အပြောတန်ရင်ခင်ဗျားတို့အဖြစ်ဆိုးနဲ့ကြုံတချို့ကဘလောက်ထိအပြောတန်လဲသူနဲ့တာဖြင့်ကျုပ်ကအပေခါးစီခံတယ်အလေဘယ်သူများများသူ့ခါးစီကျုပ်ပေးမယ်မသိပါဘူးဟိုမှာငရဲများမိတ်ဆွေတွေရှိနေတယ်စင်းစားအပြောမတန်နဲ့အဖြစ်ကြတော့ခင်ဗျားတို့သိဆိုးတယ်နော်ဒါဖြင့်ရက်နေတယ်ဆိုတာဦးစင်းတို့တရားဓမ္မတွေနဲ့ဆိုင်နာပြောပါဆိုသာယသမီးစီဝါရေးနဲ့ဟေးကွာတော့ပြောလို့ဟာဒါလောကနိဗ္ဗာန်ပေါ်ကွာနိဗ္ဗာန်ဆိုတာအဲ့ဒါပြောတာမင်းတို့ကတောင်တွေးမြောက်တွေးနေတာဟိုသားနဲ့မယားနဲ့စီဝါနဲ့အဆင်းပြေးနေတာအဲ့ဒါလောကနိဗ္ဗာန်ဒါတခြားလားရက်နေတာအဲဒီလိုကနေပြီးတဘွားတွေနဲ့လည်းကိစ္စပြီးမှာမဟုတ်ဘူးနိဗ္ဗာန်ဆိုတာအဝေးကြီးဘဝမှာကိုကတော့ပြောလို့ဟဲ့ကျမ်းမှာချမ်းသာပြီးရှိအောင်နောက်ဘဝကောင်းစားရေးလဲလို့ရအောင်ပဲဆိုတာတခြားလားမျောတာလားဒါပြင်မျောရတာနဲ့မျောရတာဘယ်နဲ့ကြိုက်ဘုံနှစ်ခုတစ်ခုခုရွေးပါဆိုရင်ဘယ်နဲ့ကြိုက်လို့ဟုတ်ပါတယ်ခင်ဗျားတို့သတ္တရာဒိဋ္ဌိကရှိနေတာမျောတာကြိုက်တာဗျဟမ်မျောရတာနဲ့မျောရတာဘယ်နဲ့ကြိုက်လို့မအားတော့ဘယ်ထဲမှာကြိုက်ဖို့ပကောက်ဘူးသူ့ယူနဲ့ခင်ဗျားတို့ကဖြစ်နေတာသားနဲ့သမီးနဲ့စီးပွားနဲ့အဆင်ပြေနေတော့လေကိုကိုယ်လိုက်ပြုံလန်းသွားနေတာမသိဘူးအဲ့ဒါလောကနိဗ္ဗာန်ဆိုတာဒါကွာမင်းတို့ဟိုတောင်ပြောင်ပြောင်ပြောင်နိဗ္ဗာန်ဆိုတာဘယ်သူသိတာမှလို့ကွာဒါလက်တွေနိဗ္ဗာန်ပဲကွာဟောဒါကလည်းဟမ်မြုပ်လန်းကိုလက်တွေနိဗ္ဗာန်ဖြစ်နေအဲမျောလန့်ကြတော့ဟိုတဘွားတည်းနဲ့ပြီးတာမဟုတ်ဘူးဘွားတန်တရားမှာမင်းဟောဒါနမပိုင်လည်းမင်းအောင်တန်းကြမယ်သီလမပိုင်လည်းမင်းအသက်ရှင်မှာမဟုတ်ဘူးလို့ဒီဘွားတဲ့နောက်ဘွားကောင်းစားရေးလို့အောင်ဆိုတော့ဟောမျောလန်းရနေတော့မျိုးလန်းကဒီနှစ်ခုရှောင်းရမယ်ဒီနှစ်ခုရှောင်းရမယ်ဆိုတာတော့ရှောင်းရမှာတော့သိပြီဆောင်းရမှာပါဆိုကွာတဲ့တခြားမဟုတ်ပါဘူးလေနှလုံးသွင်းမှန်ပြီအသင့်တင်အားထုတ်ပါဟောဒီနှစ်ခုလေးမဲ့ညာဘူညာရဖို့ရနှလုံးသွင်းမှန်ပြီအသင့်တင်အားထုတ်ပါဆိုไก่နှလုံးသွင်းမှန်တဲ့ကိစ္စပြောကြပါဆိုတော့ไก่ယောက်ျားလို့နှလုံးသွင်းမှန်ပါခန္ဓာ5ပါးလို့နှလုံးသွင်းဟေးဟိုရင်းကသမုဒိသစ္စာနေတယ်တော့မှန်တာပေါ့တကယ်နိဗ္ဗာန်ရောက်ချောင်းခီးကြတော့ဘယ်ယောက်ျားအနေနဲ့ဒါနေမယ်ဓမ္မအနေနဲ့ဒါနေမယ်ဆိုဘယ်ကလာနှလုံးသွင်းမှန်မှာလဲအာယောနိသောမနတိကာအဖြစ်မှာပေါ့ဒါနှလုံးသွင်းမှန်ပြီးအသင့်တင်အားထုတ်ရမယ်ဆိုတာသတုကဏိပံအင်္ဂုတ္တပါဠိတော်သောတာနုဒ္ဒသုံးမှာဘုရားကိုယ်တော်မြတ်ကြီးကတိသဗ္ဗောလာသောတာပန်တည်ကြည်တဲ့ပုဂ္ဂိုလ်တည်ခြင်းတဲ့ပုဂ္ဂိုလ်ဟာနံပါတ်1သဗ္ဗရိတသံသေးဝဆရာကောင်းသမားကောင်းရှာကွာနံပါတ်2တတ္တမသာဝနာပုဂ္ဂိုလ်တ attva စိတ်သုံးနဲ့သုံညတဆိုင်တဲ့ပရိစ္ဆသမုပ္ပါပဋ္ဌာန်တရားနာကွာယောနိသောမနတိကာယအဲ့ဒီကြမှာမင်းတို့ပုဂ္ဂိုလ်တ attva စိတ်သုံးပြီးနှလုံးသွင်းမှန်တဲ့သဘောရောက်ရောက်ပြီးတော့မှခန္ဓာရှိနဲ့ဉာဏ်သိနဲ့ကြိုက်တဲ့ဓမ္မနုဓမ္မပရိပတ်တိကြင့်မှလို့သောတာပန်တည်ဖို့ရငါဘုရားရှိသည်ဖြစ်စီမရှိသည်ဖြစ်စီဒီငါလေးချက်နဲ့ညီမင်းတို့ဒါအရိယာစကံတက်လန်းနိုင်တယ်လို့ဘုရားအမိတ်မရှိဘူးလားရှိတယ်။ဒါပြင်းရင်ဒီခုကိုတော်ကြီးကနတ်သားကဩဃတီပိသားဖြစ်နေတဲ့အတွက်ဟောနှလုံးသွင်းမှန်ပြီးအသင့်တင်အားထုတ်ပါ။ဒါပြင်းခင်ဗျားတို့ခန္ဓာကိုယ်ကိုတမာဒီလေးနဲ့တည်တောင်းပြီးစောင့်နေရင်ဖြတ်စုခန္ဓာကိုယ်ရကျင်နေနာတယ်ဆိုရင်ဟောဒါဝေဒနာပေါ်တာ။ဝေဒနာပေါ်တာလို့သိပြီပါ။ဘာပေါ်တယ်လို့သိပြီရမလဲ။ဝိနာပေါ်ရလို့သိလိုက်လို့ရှိရင်ဒါယောနိသောမနတိကာမဖြစ်ဘူးလားပြည့်ဟေးအဲ့ဒီဝေဒနာနဲ့ငါနဲ့မရောပဲစီဝိနာလို့လို့ဖြစ်တာလားဖတ်တာကြောင့်ဖြစ်တာ
ကာယနဲ့အောက်ကဖုတ္တပအမာဒနဲ့တွေ့တဲ့အခါကျတော့မခံသာတဲ့ဒုက္ခဝေဒနာမပေါ်ဘူးလားပေါ်ပါဘူးငကိုတော့ကဒုက္ခဝေဒနာမရှိဘူးလားဩဒုက္ခဝေဒနာချုပ်ပြီးဒုက္ခဝေဒနာပေါ်တယ်လို့နှလုံးသွင်းပြပါဝေဒနာနဲ့ငါနဲ့မရောအောင်နှလုံးသွင်းနိုင်မှယောနိသောမနတိကအဖြစ်ပဲဟိုကပေါ်လာတဲ့တပြိုင်တည်းဟာရှင်စလုံးကြီးကပြန်တောက်ပြီမဖြစ်ဘူးမဖြစ်ဘူးအဲ့လိုဆိုအာယောနိသောမနတိကအဖြစ်သွားဟိုဓမ္မကိုဓမ္မအတိုင်းသိမှနှလုံးသွင်းမှမှာပြတာကဓမ္မခင်ဗျားတို့ကပုဂ္ဂိုလ်ဖြစ်သွားရင်ဒါအာယောနိသောမနတိကရပြတာကလည်းဓမ္မသိတာကလည်းအမှန်ဆိုရင်ဒါယောနိသောမနတိကာယ။ဒါမျိုးခန္ဓာကိုယ်ကတရားကဘယ်အချိန်မပြတဲ့အချိန်ရှိလဲ။ဘုသဗ္ဗသင်္ခါရအနိစ္စသဗ္ဗသင်္ခါရဒုက္ခသဗ္ဗဓမ္မအနတ္တဆိုတော့အချိန်မျိုးရှိတယ်လို့ပြောတာတဲ့သင်္ခါရတရားက။မရှိရင်ခင်ဗျားတို့စိတ်မရှိရင်သိမှာပေါ့ဗျာ။ငါယုတ်ကြည်ကြံတော့လူသေးသွားပြီလို့မပြောဘူးလားပြောတာ။အဲစိတ်နဲ့ညောက်လာယုတ်နဲ့တွဲပြီးတော့နေလို့သာလင်ကျွတ်တို့အသက်ရှင်တယ်လို့ပြောရတာကို။ဒါဖြင့်စိတ်တဏှုပန္နာရှုရင်လေဩမခန္ဓာတဲ့စိတ်ပေါ်တယ်ဩခိုင်းရုပ်ရှုတဲ့ပုဂ္ဂိုလ်ကလည်းပါကောင်းပါမယ်ဟုတ်လားကိုယ်တော်ပြောတယ်အဲပြောတယ်လို့ပဲမူလကဘာဟုတ်လားဒုက္ခသဘောနဲ့နေတယ်တော့ရောကြကြတော့ပူးလာတယ်တောင့်လာတယ်တင်းလာတယ်ဆိုတာမရှိဘူးလားရှိဟာဒါဓာတ်သဘောပြောတာဟုတ်လားတောင့်လာတယ်တင်းလာတယ်ဆိုတာဒါပထဝီဓာတ်ပေါ့ပူးလာတယ်ဆိုတာကတေဇောဓာတ်ပေါ့ဒါဖြင့်အထကလယုတ်၈ပါးဟာမကွဲကောင်းမှုအဝိနိဘောဂယုတ်အဲ့ဒီတော့တစ်ခုကိုဒါမဲရှုဟုတ်လားအဲ့လိုရှုနေရင်ဒါဓမ္မပေါ်တာပဲလို့သိရင်ဒါတခြားလားနှလုံးသွင်းမှန်တာလားဒါဖြင့်နှလုံးသွင်းမှန်တော့ကိုယ်အသိအတင်အာထုတ်ပါဆိုတာခင်ဗျားတို့ကအနိစ္စလို့ရမှာလား तू ကပြောသွားမှာလားအေးခင်ဗျားတို့ကအနိစ္စမလုပ်ပါနဲ့ခင်ဗျားတို့ချိတ်တဲ့အနိစ္စသိညာသူပြောတဲ့အနေအဆမြင်မှပညာပညာကပညာလုတ်ပြီးလိမ့်သက်သွားမှဆိုလို့ကိုသတိပေးနေတယ်ခင်ဗျားတို့ကကြာဘူးနာဝါရှိနေတော့ပေါ်လာတဲ့တရားအနေအဆအဲ့ဒါကိုကဆိုင်းဖို့ချိန်တယ်အမှန်ကဝိပဿနာလို့ကကိုကဆိုင်းဖို့ချိန်ရမှာလားသူပြောတာစောင့်ကြည့်ရမှာလားကဲနာရီဟောရီကတူးနာရီမခံနိုင်အောင်နာရီမပြင်းရမနေနိုင်အောင်နာရီအနာကအစင်းစင်မတူးဘူးလားတူးဒါဖြင့်ဒီပရမအနာကဒီကအကောင်းမပြောက်ခွဲနဲ့အနာပေါ်တာလားအကောင်းပြောက်ပြီးမှအနာပေါ်တာလားဒီချာကြည့်ပါနော်အကောင်းပြောက်ပြီးမှအနာပေါ်တာဒါဖြင့်နာရာတော့သိတယ်အကောင်းပြောက်တာတွေးရတာဟာတွေးရှုစိတ်စိတ်ချင်းဆိုတာတွေးရှုနာနာချင်းဆိုတာတွေးရှုနှစ်ခုပြိုင်ပေါ်လို့ရရလားမရဘူးခိုင်ဒီကတိုးနာပြန်နေဆိုတော့အရင်အနာလေးမချုပ်ဘူးလားဩတာအရင်နာချုပ်ပြီးနောက်အနာသစ်ပေါ်ပြန်ပြီဒီလိုသိပြီပါဟာအနိစ္စပဲဒုက္ခပဲအနတ္တပဲဒီလိုမလို့လိုက်ပါနဲ့ဒါခင်ဗျားတို့အနိစ္စဒုက္ခအနတ္တဆိုတာဒီသဘောပြောတာဟုတ်လားဟိုကသဘောတာခြုံပြောသွားတာကိုမြင်ရမှာကကိုတော့မီးအောင်ကြီးလင်းရကနေငြိမ့်သွားတဲ့အနိစ္စမျိုးမြင်မလားမမြင်ဘူးအဲ့ဒါဆင်ခွဲမြင်ခေါ်တဲ့မျက်လုံးမြင်ဟုတ်လားဉာဏ်မြင်ကအဲလင်းတာချင်းမတူတာသိရမယ်လို့ဆရာတော်ဘုရားကြီးကအမိတ်မရှိဘူးလားရှိတယ်ไก่โตนาเลยสรอกมคันไหนเอานาเลยสรอกอยินนาราไม่ชุบพูล่ะนอกอติอนาไม่พอพูล่ะอ๋อだဖြင့်ยินอุซินโตดกาธรรมดินาบုံญิไม่ตู่ดาจี้บาลูกอุซินโตคณะคณะตริไม่เป้พูล่ะอ๋อだอยินอนาล่ะนอกอติล่ะลูกสรอกจี้ไล่ดออติสู่เด้ก็ดิอหังฉีดิอ๋ออติอนาพอเลยสรอกอ๋ออหังชุบลูกอติพอดากูอหังชุบลูกอติพอดาဒါခင်ဗျားတို့အသိအတင်အားထုတ်ပါဆိုတာအဲ့ဒါပြောတာဒီကတိုးနာပြန်တယ်ဆိုတော့မခံနိုင်အောင်နာတယ်ဆိုတော့ဩအရင်အနာတဲ့ပူပြင်းလာပါလားအရင်အနာချုပ်ပြီးခုမခံနိုင်တဲ့အနာပေါ်လာပြီဩဒီတဲ့ဒီတိုးလာပြန်တော့လေအရင်တရားမချုပ်ခွင့်နဲ့နောက်အစ်ပေါ်လို့ရရလားဒါဖြင့်ပေါ်တာလည်းသိချုပ်တာလည်းတွေးပြပါပေါ်တာသိပြီးတော့ချုပ်တာကိုပါလို့တွေးပြပါဆိုတာပေါ်တာသိတာကတမာဒိဋ္ဌိချုပ်တာကိုပြန်တွေးတာကသမာသင်္ကပ္ပဗျာ तू အကွက်ဖော်ပေးတာအနိစ္စကို तू အကွက်ဖော်ပေးတာဥပမာမျက်စိအားနေတဲ့ပုံကိုကြီးကြတော့မျက်မှန်မတားဘူးလားတားတကယ်မြင်တာတော့မျက်မှန်ကမြင်တာလားမျက်လုံးကမြင်တာသို့သောမျက်မှန်အကူကြီးမပါဘဲနဲ့ကြီးကြီးလင်းလင်းရှင်းရှင်းလင်းလင်းမြင်ပါအဲဒါဖြင့်ပေါ်ရာတိတာကတော့သမာဓိဋ္ဌိအရင်ဟာမဟုတ်ဘူးလို့အကွက်ဖော်ပေးတာဘူးလို့ဒါတိချာမှတ်ပါအမရတို့တမာရိတိတမာသင်္ကပ္ပပညာမဲ့ခင်လို့ဒါပြောနေတာ तू ဖောပေးပုံကိုကြည့်ဟိုကပန်းဆုတ်တဲ့ဥစ္စာကိုတက္ကထာမှာပြထားတာက
ပန်းကမမိတမီဆိုတော့ဟုတ်လားလူ3ယောက်ဆွမ်းပါရဒါကတတိဝရိယသမารိကိုပြောတာဟုတ်လားအဝရိယသမာထမ်းပြီငါကန်ငါထမ်းပြီမင်းမမိရင်ဟိုတတိသမာမင်းဟိုရင်းဒီရင်းပြင်းနဲ့ငါကန်ထားဟိုအဲ့ဒီသမာရိကရလာတော့မဟုတ်သွားပန်းဆွတ်ရအဲ့ဒီဆွတ်တဲ့အချိန်ကျတော့သမာရိဓိကဒါကွတော့နာရာတော့ तू မသိဘူးလားဒါမြင်တာတော့ तू အမျက်လုံးကမြင်တာနော်ကိုမျက်မှန်တတ်တော့မယ်ယမကြီးကမွေးနေတဲ့ပုဂ္ဂိုလ်ဖြစ်လို့မျက်မှန်တတ်တော့ဟာဒါအကောင်းပြောက်ပြီးအဆိုးပေါ်လာဩသမာသင်္ကပ္ပကအကောင်းပြောက်ပြီးတော့အဆိုးပေါ်လာအဆိုးတာသိတာတော့သမာဓိဋ္ဌိအကောင်းပြောက်တာတွေးနိုင်တာကသမာသင်္ကပ္ပဒါအဲ့ဒီဥစ္စာတခြားလားအိဋ္ဌာခမည်းတော်ဘဇက်ကအိဋ္ဌာယူရတာမဟုတ်ဘူးအဲ့ဒါမြင်အိဋ္ဌာမြင်တာပဲပြပြဆိုတာအဲ့ဒါပြောတာမိအောင်ကြီးလင်းရနေဟုတ်ခနဲ့ငိမ့်သွားတာမျိုးဒါမျိုးမမြင်ဘူးခုကైဒီမိမလဲမှုလားလင်းလားကဲအရင်လင်းလားနောက်စားထိုးတယ်လင်းလားအဲဒါမျက်လုံးကမြင်တာလားဝင်းနေရတွေးတာဒီမှာလဲသမာဓိဋ္ဌိဆိုတာကမြင်လိုက်တာကသမာဓိဋ္ဌိနားတွေသိလိုက်သမာဓိဋ္ဌိအရင်နာမဟုတ်ဘူးဆိုတာကဘယ်သူကဖော်ပေးတာသမာသင်္ကပ္ပကဖော်ပေးတာအဲ့ဒါကြောင့်သမာဓိဋ္ဌိကမျက်လုံးသမာသင်္ကပ္ပကမြင့်မှန်ဆိုတာအဲ့ဒီဥပမာနဲ့ခုခန္ဓာညာရောက်ဂျေဇူးပြုတာရှင်းခေါ်ရှင်းရလားအမတန်ကြိုးစားပြီးဂျေဇူးပြုပါတယ်ခင်ဗျားတို့ကလည်းတကယ်လိုချင်တွန်းလို့ဟုတ်လားဟောနောက်တိုးနာတယ်တိုးနာတာကသိတာကဘာလို့သမာဓိဋ္ဌိဟောအရင်တရားချုပ်ပြီးမှတိုးတဲ့သဘောပေါ်တာဟေ့လို့သိတာကဘယ်လိုသမာသင်္ကပ္ပဒီလိုသွားပါဟုတ်လားခင်ဗျားတို့စာကြောင်းတက်တယ်လို့ left right ဖြစ်ပြဖြစ်ပြအဲ့လိုသွားမလို့တချို့ဖဏကတောင်ဖြစ်ပြမြည်တယ်ဆိုတော့သွားရောငါးဖက်ကိုမောက်တော့တာပဲရှင်းောရှင်းရလားခင်ဗျားတို့ပြောရတာဆန်အိတ်ပူးခြင်းသေးတယ်ကိုဟာကိုဖြစ်ပြသာစောင့်ကြည့်တော့အချိန်မြေးမြင်နိုင်တယ်ခင်ဗျားတို့မြင်အောင်ပြောရတာလွဲကုန်မလို့တိတိကျကျပြောတာကိုပဲကိုတော့ကုဋ္ဌိမမြင်သေးဘူးဝိနာရာတော့မသိဘူးလားဆိုသိတယ်ဟောနာရာတော့သိတယ်တဲ့မေကုဋ္ဌိဖြစ်ပြမမြင်သေးဘူးတဲ့တချို့ကပြောနာရာသိရင်မေကောင်းတော့ပျောက်တာမတွေးဘူးလားဆိုတော့သိဘူးနေလေနာပေါ်တာသိရမယ်ဆိုလို့ဟောပြီရောငါးပါးကိုမောက်တာအဲမင်းဝင်းပေတင်ကြီးမနေနဲ့မင်းဓာဖြစ်နေတာငါပေါ်နေကြည့်နေတယ်မဲစမ်းလို့ထိုင်လိုက်တာအဲတော့ကြတော့စိုက်လဲဟိုကတူးနာလေးလေးတချို့ကဘယ်နဲ့ဆိုဒီဘက်ကနာလာတယ်ဆိုတော့လူကဒီဘက်ရိမ့်သွားနည်းနည်းသက်သာအောင်လို့ပေါ့လေဟုတ်လားညာဘက်ကနာလာတယ်ဆိုဘယ်ဘက်ရိမ့်ပြီလဲကြွပြီးတာပေါ့လေသက်သာအောင်ဘယ်နဲ့ရိမ့်တိုက်တာမှမဟုတ်ဘဲနဲ့ညာနဲ့လဲရမှာသမာဓိဋ္ဌိကအမြင်ရမယ်သမာသင်္ကပ္ပကအကွက်ဖော်ပြတာမျက်လုံးနဲ့မျက်မှန်ရှင်းရလားဒါရှင်းအောင်လို့ခဏခဏထပ်တလဲလဲပြောပြတယ်နော်အလုတ်လုတ်တမှာခင်ဗျားတို့ဒီပရိစ္ဆေသမုပ္ပါပြတ်မှာဟုတ်လားဝေဒနာနောက်ကမဲ့ပေါ်တယ်ဆိုတော့ဝေဒနာတွေ့နေရင်ဒါခင်ဗျားတို့တတိပဲရှိသေးတယ်ဝေဒနာချင်းမတူမှပညာဘုန်းတော်ရှင်းအောင်ပြောတော့ဝေဒနာကိုဝေဒနာမှန်သိတော့ gain သမာဓိဋ္ဌိမပါဘူးလားပါပါတာပေါ့ဝေဒနာလို့သိတယ်အရင်ဝေဒနာမဟုတ်ဘူးနောက်သိလို့သိလိုက်တာပါတို့သမာသင်္ကပ္ပကအကွက်ဖော်ပြတာမျက်မှန်နဲ့အကွက်ဖော်ပြလိုက်တာခမညတအရင်ဝေဒနာမဟုတ်တာအသည့်အသည့်အသည့်ဒါပြန်အသည့်ဆိုတော့အဟောင်းမချုပ်ပဲနဲ့အသည့်ပေါ်တာလားအဟောင်းချုပ်ပြီးမှအသည့်ပေါ်တာဟောဒါအဲ့ဒီလူတွေးရမှာဗျာခုနှစ်စင်တန်းနဲ့အတွေးမဟုတ်ဘူးနော်မလီတွေးရမှာဆိုပြီးတွေးပြီးနေလို့လဲဒုက္ခရောက်သွားမှာရှင်းဟောရှင်းရလားဒါပြန်ရက်လည်းမနေနဲ့ဟုတ်လားရနေလေမြုံအလုံးအားထုတ်ရင်လေမြော့ကဲနှလုံးသားမှတော့ပေါ်တာသိအားထုတ်မှုမှတော့ပြက်တာမြင်တယ်ဒါဖြင့်ဖြစ်တာနဲ့ပြက်တာမြင်တော့ဖြစ်တာပြက်တာဘာသစ္စာလဲအားဒါဖြင့်သစ္စာမြင်တာပေါ့ဗျဒုက္ခသစ္စာမြင်လို့သူနိရောဓသစ္စာမျက်မှောက်ပြုမှာရှင်းကောရှင်းရှင်းနေဗျာနာရီရစီသွားတော့ကဲနတ်ဖာမှာဆက်ဟောကြအောင်